大家马路也马路远照也看得见，家人那口地嘛家人雷花的片，大家马路也马路远照也看得见，家人那的庙嘛家人雷花的片。ဒီလုံးမမြောက်တယ်နော်ကုန်းတော့ကိုင်နေဖင်တူးမပါပဲလို့ကိုဘရွာက6တင်ပေါင်းပြီးလင်းလူလာတဲ့ရုပ်ပြောလိုက်ကဘာချီရဲ့လေစိတ်တော့မြင်ဘူးဒါလည်းမဟုတ်တိတ်ကြွတဲ့ကောင်တွေကိုအယိုးချိုးပြီးတင်ပြူးဖြတ်နေတော့တဲ့ရွာလုံးမှာရွာစော်ပဲလာထီတဲ့ကမတာပေါ်မယ်လေသမမလမ်းအော်နဲ့ဟျောက်တကြီးနဲ့မပါတော့လေဘာတော့ငါစောက်ကျူးဆိုင်ဘူးငါကျူးဆိုင်တဲ့ဆရာတော်ပဲဒီပဝိုင်းကိုထိုင်းတော့ချလိုက်စမ်းမဖွာတော့တဲ့ဘွဲ yeah အရင်ကိစ္စအောင်လို့လာရတဲ့ဆိုင်ရှင်ငါပညာပြမယ်ဘောလာတွေနဲ့ကိတ္တငါမယ်တိုင်မင်းအိုးတွေခွတ်တဲ့ drum လို့လို့မချင်းဝိုင်းတီးချဟိုအောင်တဲ့ဆိုတာနဲ့ပစိုးကိုဝင်တိုင်းဒီကဟာခိုင်းရစံကတော့ချောင်းပတ်ကိုဖန်ချောပြီးဝိုင်းရေကစင်းလာတဲ့အပြိုလေးတွေကိုလမ်းလျှော့ကြည့်လိုက်နောက်ကနေရေအိုးတွေပါလေထမ်းပိုးပြီးလိုက်မနှက်စမှုညနေဘူးညဆိုရှမ်းကိုမိရိုက် right ဝေးရဲ့ချေလုံးမဟဲ့အပတ်ရှိရင်ဝင်ရှိတယ်ဒီစစ်တွဲနဲ့ရိုက်တဲ့ပုံလေးတွေခမချစ်ရင်ကျွေမိမယ်ပေးပြီးပဲကစင်းနေတဲ့ထဲဖြစ်မဲ့ရောက်အော်ဒေကြီးတဲ့သူကောင်ကတော့ခွေးပြစ်တဲ့တော့ရောက်ငါနှွားရဲ့ချီးတယ်ငါရတာခွဲတယ်ဘာလဲပြောနေတာတော့နောက်ချီးကိုပြောနေတာမဟုတ်ဘူးကွာနောက်ချီးအောင်မှာဘာရှိနောက်သေးအဲ့ဒီနောက်သေးကိုပြဲနေတဲ့မြစ်ပါသက်နဲ့တောက်လိုက်နောက်ချီးအောင်မှာဆိုင်ကဲအပေါ်ပစ္စည်းတွေပါတယ်မလားအော်ကြောက်ကြဖမှာကွာမင်းလည်းပြောမှပြောနေတယ်မရောက်ရှားကြည့်သမ်းပါကွာပါဘူးပေါ့ပါတယ်ကလေးကကျလို့ကလေးကကျလို့နော်ဒီကွာဟိုမင်းတို့ကပိတ်ပြီးသွားပြီဆိုတော့ငါမငင်းတော့ပါဘူးကွာဟိုဒီလိုပါလားမင်းတို့အာစီပါလားပါဘူးလေငါတို့ပဲလွတ်လိုက်ဟာအဲ့ဆိုတော့ဒီလိုပါဟိုဒီပစ္စည်းတွေကိုငါတွားရောက်လိုက်မယ်ပြန်နိုင်ရင်မင်းတို့နဲ့ငါနဲ့တယောက်တော့ဘယ်လိုလဲငါတုံးချုံနဲ့ချိုးမရတုံးချုံနဲ့ချိုးလို့ပြောငါလည်းရိုက်တာပဲတုံးချုံနဲ့ချိုးပေးတာမယူတော့ပြောနေတာအဲ့လိုတော့မင်းတို့အာစီလက်တဲ့အမ်ဟဲ့ရတယ်ဒီဟိရဆွတ်တယ်ဟုတ်ရဟာကလေးလေးနောက်တနည်းရှိသေးတယ်ဟုတ်ရှိသေးတယ်နောက်တနည်းဟိုမင်းတို့ပစ္စည်းကိုမင်းတို့လေးပြန်ယူလိုက်ဟိုကားတစ်စီးတိုက်မိတာဆိုတော့ပိုင်ရှင်မဲလို့နာမည်တက်လိုက်အဲ့ဒါငါလည်းလွတ်ကုန်ပိုင်ရှင်ကငါတို့အာစီကွာဟိုကြားတော့သူစီဆွတ်တော့ကြားတယ်ကြားပါနဲ့ကွာအားလို့ကြပါခုမှလည်းမလုပ်ကြပါနဲ့ဗါရဲဟဲ့လေနောက်ကြီးတော့အောက်မချပါနဲ့ကွာနောက်ကြီးညစ်ပတ်ကောင်သွားလို့ပါဟာနောက်ကြီးညစ်ပတ်ကောင်ကွာဟဲ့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 မအဲ့ဒါငါမိမထမင်းတို့ကြည့်ရမသိဘူးဟာထမင်းတို့ဟာဟဲ့ဒီမှာလက်ဘူးလက်ချက်မိတယ်မိမနေအောင်ငါမင်းတို့မငင်းဘူးလို့ဆိုရင်ပြောလာပြီးသားလေကွာဒီပစ္စည်းတွေကိုငါခိုးချင်လို့ခိုးတာမဟုတ်ပါဘူးမင်းတို့လုံကြုံရေးညက်လို့ငါအခွင့်အရေးရသွားတာပါမင်းတို့အာစီကိုလည်းပြောလိုက်ပါကွာမင်းတို့လိုကောင်မျိုးတွေကိုအောက်ခြေမှာထားရင်သူစီးပွားပြတ်မယ်လို့အဲ့ဒါဆိုအောက်ခြေကိုပြောင်းလိုက်ရမယ်ပေါ့ပြောင်းနေတာကြာပြီလွယ်လို့ခိုးပြီးတာပါအာဒီဒီချက်တကတော့ကျွန်တော်ခွင့်လို့ပြပါအာဒီကျွန်တော်မားတယ်ဗျာဒီကောင်မားတယ်ဗျာကြားပြီးဆိုတော့မှားပြီးဆွဲလို့မရဘူးသားကြီးမင်းခါပြီးတော့မယ်အနားကြီးလိုက်တော့ကွာဟာမင်းဘာလဲမင်းဘာလဲလောပါလေအာဒီကျွန်တော်မီးကိုဖောက်ပြီးလုံချစ်တယ်ပါအာဒီမိဘချင်းကိုချင်းစားပေးပါဦးဗျာမင်းမမိဘနှစ်ယောက်ဆိုတော့မရှိတော့ဘူးလေမင်းဘာလာပြောနေရှိခဲ့စီကကျွန်တော်လုံချစ်ခဲ့တာကိုပြောတာပါအာဒီကျွန်တော်သားသမီးတွေမျက်နှာကိုမထောက်တော့လားအာဒီဘယ်ရသားသမီးလဲဘယ်တော့မိမရသွားလို့လဲ
ကျွန်တော်မိမယူပြီးကလေးတွေအများကြီးပွဲပဲလို့ကျွန်တော်ကြံစီထားလို့ပါအာတီအာတီသားသမီးချင်းကိုချင်းစာပေးပါဦးဗျာ ဟဲ့ငါဘာလို့ကိုချင်းစားပါလဲငါမိမတော့မယူရသေးဘူးကွာ အာတီရဲ့မိမယူပြီးကလေးတွေအများကြီးပွဲပဲယုံကြည်ပါအာတီရဲ့နှာခေါင်းကြီးအကြီးပဲ ဟာငါမျိုးတုံးတော့ငါလုပ်ပြမယ်နော်ဗျာ ဘယ်လိုပါလဲအာတီရဲ့မျိုးတယ်လေးတော့ကျတော့ပဲပါအာတီရဲ့အာ ဟဲ့ဒီကောင်ငါ့ကိုနားညောက်လာလှုပ်နေပြီဟေးငါပစ္စည်းတွေကိုမှခိုးရတဲ့ဒီကောင်ကိုဂုံပြုတ်ပေးရမှာပေါ့အဲ့ဒီတော့အလက်ကောင်ရဲ့ဥပဒေနဲ့ဒီကောင်ကိုစီရင်ချက်ချမယ်ကွာအိုးတင်လိုက် ဟုတ်ဟဲ့ငါရုံးစင်မမို့တော့ဘာလို့အိုးလာတင်တာတော့ တို့အာစီယာမင်းကောင်းပေါ်ကအိုးဒီကွာနဲ့ပြစ်ခွင် ဒီအိုး ဟုတ်တယ် ဘာမင်းရတယ်ငါကြီးဟုတ်တယ်ကွဲပါပြီမဘာမှခွဲတယ်မလို့အာတီပျော်တယ်ကွဲပါပြီ မင်းကောင်းကိုညင်ချင်းထားတော့မင်းကောင်းလှုပ်လို့ရတော့ငါမင်းကောင်းကိုပြစ်ခွဲလိုက်မှာနားလေလား ဘယ်လိုပါလဲအာတီရဲ့ ညင်လေ အိုးမပြပါအာတီရဲ့အာတီလက်တယ်မှာကျွန်တော်သိပါတယ်အာတီကလည်းနင်းလေးကိုတိမှာပါပြအာတီပြကျွန်မလုပ်ဘူး အဲ့အောင်လေအပြန်လို့အဝိနဲ့လား ဟင်ဘယ်လိုလဲအဲ့ဒါဘယ်လိုလဲအာတီဝိနစီဘယ်လိုလက်တယ်တော့ပါလဲအာတီအာတီဘယ်လိုလဲလေအာတီဟာဟဲ့လေပြောကြအောင်လေကွာ ပြောပါဦး ဟာလုံးကြပါကွာအာတီကလက်မတက်တော့လေအာတီ အာစီချီရွာကြီးဟဲ့ငါတပတ်လေ ဟာဒါဘုဆိုဟဲ့ပြောလေကွာမလို့အာတီသေးတယ်ဘာလို့လဲမသိတော့ဟဲ့ရောက်နောက်တပတ်ထက်လေ ဟာပြောင်းအမကျလိုက်ဟိုကလေ ထက်လေပြောတော်ရတော်မူပါရ ဟာဘူးကလည်းတော့ပါကွာဟဲ့အာတီအဲ့လိုပြလိုက်အဲ့နေမှာကျွန်တော်ရှိတယ်အာတီအဲ့တော့ပြလိုက်အာအဲ့ငါပစ္စည်းတွေကိုခိုးတဲ့အတွက်ပြည့်တယ်မဲကွာဒီလာပြီနောက်တစ်လုံး ကဒါပြီကွာအဲ့ဒီခေါင်းပေါ်ကအိုး ဘာကောလို့ဗျာ ဘယ်အိုးထိတာအာစီရဲ့ဘယ်ဘက်ကိုတော့ပြေး ဘာလို့ပြနေတာလဲ အဲလေ ဟာဘယ်လိုကြောင့်လဲဗျာထွက်စရာသေးလားမရှိတော့ပါဘူးဗျာ သေးမရှိရင်သွေးထွက်စေရမယ်ကွာလာပြီ ကဲကြပါဦးဗျာ လာပြီ ကျမကျလိုက်ပါဒီဘာလို့လဲ ဘယ်လိုလဲ လာရည်ချက်ပြီးကွာ ကျုပ်ဒီမှာသခိုးဖမ်းရတာလေ တခိုးမအောင်မင်းကဘာကောင်းလဲ ဟာဒီကလူကြီးပြောဆိုတွေမှားနေပြီကျွန်တော်ပစ္စည်းကိုခိုးလို့ကျွန်တော်ဖမ်းထားတာလေ ဟောငါ့ကိုလာတင်ရမှာလေ ဟာအရက်လူကြီးကိုလာတယ်ကျွန်တော်ပစ္စည်းတွေဆုံးသွားမှာပေါ့အဲ့ဒါကကိုဥပဒေနဲ့ကိုဖမ်းလိုက်တာ မင်းမဲတရားလုံးလို့မရအောင်နော်ဒါတရားဥပဒေနဲ့ရှင်းရမှာ ဟာဒီမှာရအဲ့ဒီတရားဥပဒေတွေကရှော့ပေါ့နေလို့ဒီကောင်တွေလှုပ်ရဲနေတာခိုးရဲနေတာကွာအဲ့ဒါကြောင့်အလက်ကကိုဥပဒေနဲ့ကိုစီရင်ချက်ချမလို့ကွာ ကဲအလားကောင်ဒီဘာလို့ရှောင်းလို့နေရလဲကိုတိုးကြီးခမရသားတရားလုံးနေပြီနော် ကျမတို့လည်းကြားပါတယ်ရှင်တောင်းပန်ပါတယ် ဟာအမေကလည်းဖြောင်းမြန်နေအမေဟာအခိုးခံရတဲ့လူကတောင်းပန်ရမှာလားလို့အဖကျွန်တော်မမားဘူးနော်ဒီမှာတခိုးဒီမှာကျွန်တော်ပစ္စည်းတွေ အဲ့ဒါဆိုရင်လူကြီးတွေလည်းထဲအားလိုက်ပါလား အဖကဘာကိုယုံနေရလဲဟမ်အဖဘာတွေပြောနေရလဲလို့ဒီတခိုးကိုလူကြီးတွေလည်းထဲအပ်လေဒီကောင်ထွက်လာရင်ဆက်ခိုးအောင်ပါပဲနော်ဒါကြောင့်မို့ဒီကောင်မှတ်လောက်သားလောက်ဖြစ်သွားအောင်ဒီကောင်ကိုဆုံးမမလို့ဒါမှဆက်မခိုးရမှာဒီကောင် ကြားတယ်နော်ခမရသားလူကြီးတွေကိုစော်ကားနေတာ66ကာကြီးနဲ့ဝင်သွားကြလား ကျမတို့ထိမမယ်ရှင်တခိုးလည်းလူကြီးလက်ကိုအပ်ပါတယ်တရားဥပဒေတိုင်းမှာစောင့်ရပေးပါဟာကိုပစ္စည်းတွေပြန်ရနေဘူးကျင်းနေလိုက်ပါ အမေကလည်းဗျာဘာလို့ချင်းနေရမှာလဲ မချင်တတ်ဘူးဆိုမင်းဆိုင်ရဝှရှောင်းငါပြိတ်ပဲမယ် ဟာအဖကလည်းဗျာတဆိတ်ရှိဒီစိုက်ကယ်ဝှရှော့ကိုပဲလာပြီးတော့ပြဿနာရှာတော့တာပဲဟုတ်တယ် ဒီမှုကိုကြောက်တဲ့ကိုအပ်လား အပ်ပါတယ်ခင်ဗျာ အေးအပ်တယ်ဆိုရင်တရားဥပဒေတိုင်းဆောင်ရွက်ပေးမယ် မှန်တယ်ဖေဟဲ့အောင်လက်ကောင်မင်းမှတ်ထား nobody is above the law ဥပဒေရဲ့အထက်မှာဘယ်သူမှမရှိအောင်လို့ငါတို့ကပြောနေတာ မောင်မောင်မဲမဲနဲ့ကွာဟဲ့မင်းဒူးစရိုက်အမောင်လောကထဲကနေမထွက်နိုင်ပဲဆက်ပြီးခိုးနေအောင်ပဲဆိုရင်တော့လက်ကောင်ရဲ့ဥပဒေနဲ့တွေ့သွားမယ်ဟာကွာဟဲ့ကြည့်ကြည့်တိတ်ပြီလားဟဲ့ ဟုတ်ပြီ ဘယ်တော့တေရောပဲ တော်တော့ဖြေးပေးပါဦးလေပေးပါဦးပြောလေဖြေးပေးဦးလေ ကိုလက်ကောင်ကလေသူ့ကိုယ်သူတရားသူကြီးလားထင်နေလားမသိဘူး ဟဲ့ဒီရုပ်ကြီးကတရားသူကြီးဖြစ်ကြလား
ဖြစ်ရင်လည်းဖက်နဲ့ပေါက်ခါပဲတရားသူကြီးပဲဖြစ်ပါတူတူပြောပါ तू ကလေဒီရက်ထဲမှာလှည့်နေတာနော်အခုလေသူ့ရဲ့ဆိုင်ကယ်ပစ္စည်းတွေကိုခိုးသွားတဲ့အောင်စိုးတိုက်ကို तू ကိုယ်တိုင်စီရင်ချက်ချနေတာအရက်လူကြီးအချိန်ကြီးရောက်လာတော့တော်သေးတာအဲ့အလက်ကောင်တော်တော်ဆိုးတာပဲဟုတ်တယ်နော်ဟုတ် तू ကတူတီတော်သားမို့လို့ तू မိဘတွေကအလိုလိုက်နေတာဘယ်ကတူတီတော်သားမှာလဲအလက်ကောင်ဆိုမှတော့တားလက်ပေါ့ဟဲ့ဟုတ်လားဟိုဖြူလုံးတို့တတ်တဲ့ကြတော့မမီဘူးလေသူ့ရဲ့အကိုတွေညီတွေကဘယ်ဟုတ်ငါပြောပြမယ်သူ့ရဲ့အထက်ကမင်းစောဆိုတဲ့တယောက်က10နှစ်သားအရွယ်မှာရှင်ပြုတ်ကကြီးတငယ်ချင်းတွေနဲ့ငါးသွားမြိုင်ရေစင်းကူလို့ရင်နစ်ပြီးသေးတာအဲ့ဟာဆိုရင်ကိုလက်ကောင်ထက်အငယ်ရအောင်အလက်ကောင်မွေးပြီး9နှစ်ကြာမှသိမ့်စင်ကိုမွေးတာအဲ့ကလေးလေးကကန်ဆိုးရှာပါတယ်မွေးရပါနှလုံးရောဂါနဲ့ဆုံးရှာတယ်အော်အဲ့ဟာကြောင့်ကိုလက်ကောင်တောက်တဲ့ကြံခဲ့တာဟုတ်ပါအဲ့ကြောင့်သူ့မိပါတယ်သူ့အလိုလိုက်ထားတာလေအလက်ကောင်ကိုအလိုလိုက်ထားမှငန်းကြီးမာတယ်ပါတယ်အခုလိုတရားစကားသွားနေပဲအေးတယ်အလားရေတမီးမေရော ရှိပါတယ်တော့ထိုင်မောင်း ဟာအေး အမေ ဟဲ့ တန်းလို့လာတယ် ဟာအေးလာထိုင်မောင်း တမီးလေးကတော့ဘယ်ရှိမဲကြီးကြီးအလုံးနဲ့လည်းမပြတ်ဘူးနော် ဟုတ်တယ်အဲ့ဒါသူစီစုံအတွက်ပဲလေကိုယ်တိုင်ကြိတ်တာမယုတ်သီးမို့ဆိုလဲဝယ်မစားဘူးကိုယ်တိုင်ပဲထောင်းတာ တမီးလိမ်မလေးရထားတာဝမ်းသာပါတယ်ရှင်တမီးလေးကိုခေါ်လိုက်ပါအောင် အော်လာပါလိမ့်မယ်ဟိုမပန်းတို့အတွက်တခုသွားလောက်တာနေမှာပါ อ๋อဧည့်သည်မှမဟုတ်တာပဲရှင် ဟုတ်ရပါတယ် ဒါကြီးဘီးသားရွှေကြလက်ဖက်တုပ်လေးနီးကြည့်ပါဦးဘာလို့လဲမသိ ရေးစရာမလိုပါဘူးငါတမီးလေးရအောင်ယုံပြီးသား ဟောဒါနဲ့မပန်းတို့ဟိုကိစ္စရှိလို့လာတာဆိုဘာများလဲ ဘာများလဲဆိုတော့တခြားမဟုတ်ပါဘူးတာရေးသမီးရဲ့ကိစ္စပါ တားရဲ့သမီးရေဘယ်သူ့ပြောတာလဲ อ๋อမအိမွန်ရဲ့တာရေးသမီးရဲ့ကိစ္စဆိုမှတော့ရှင့်သမီးနဲ့ကျမသားပေါ့ ရှင်အော်ကျမသမီးနဲ့ရှင့်သား အဲ့ဒါလေနားဖောက်ချင်လို့ဘယ်လိုမျိုးသဘောရလဲ ဩဘလို့သဘောရမလဲမပန်းတို့ရေအတွင်းစီအစင်းသိတယ်ပဲဥစ္စာနော်သမီးမင်းရလဲရတယ်ဘာမှမဖြစ်ဘူးမအိမ်မှာသမီးချော်မလဲဘူးတဲ့နေရာတနေရာမှမရှိဘူးလေးရလဲလာတာဟိုကရှက်သွားလို့ ယောဂီပေါင်းသူတော်ကောင်းတို့တရားရှုမှတ်ခြင်းချိန်ပြည့်မြောက်ပြီဖြစ်ပါသောကြောင့်တရားမှတ်ခြင်းကိုရပ်လို့ရပါပြီယောဂီပေါင်းသူတော်ကောင်းတို့ယခုလိုတရားစကားဝဲဆယ်ရပြည့်မြောက်တဲ့နေ့မှာမိမိတို့ကိုကဲ့တင်ပြီးဝိပဿနာတရားကိုကြိုးကြိုးစားစားနဲ့ရှုမှတ်ပွားများတဲ့အတွက်ဟောဘောနေနဲ့ဝမ်းမြောက်ဝမ်းသာတာရုခေါ်မိပါတယ်ဆရာတော်ဘုရားရဲ့ကျမ်းမာချမ်းသာပါစေသာသနာ့ကျိုးကိုစတဲ့ကိုတည်ဖို့နိုင်ပါစေဗျာသာဓုသာဓုသာဓုအဖေကတာဝန်ပေးလိုက်လို့ကျွန်တော်ရေတွင်းရေကန်နေလိုက်စစ်နေတာလှရရေခတ်နေတာဟုတ်ကျွန်တော်ဘာကူညီပေးရမှာ ကိစ္စမရှိပါဘူးကိုသေးသေးရဲ့ဖះတောက်တယ်နဲ့အင်းရဲ့တောက်ရည်တက်ခတ်နေတာဆိုတော့ကိုယ်တိုင်ခတ်မှကုသိုလ်ရမှာပေါ့ ကူညီခွင့်ရမယ်ဆိုရင်ကျွန်တော်လည်းကုသိုလ်ရတာပါဗျာ မလေးရှင်ကုသိုလ်ဆက်ချင်တယ်ဆိုရင်တော့လှလှကြီးနေတော့ကုသိုလ်မဆက်ပါနဲ့ကျမတို့နဲ့ကုသိုလ်ဆက်ချင်တယ်ဆိုရင်တော့ဖြစ်နိုင်တယ်လှလှကြီးကကုသိုလ်ဆက်မဲ့ပြီးရှိပြီးသားရှင် ဟ
ဘာဘာလို့လဲ လူကြီးတွေကလှလိုက်နေအလက်ကောင်ကိုဓာတ်ဖောက်နေကြတာ ဒီဖေအလက်ကောင်ကမင်းကိုလိုက်ပြိုင်နေလားမသိဘူးကွာ ကြိုင်တာမဟုတ်ဘူးကွာတိုက်ခိုက်နေတာ ဟုတ်တယ်ကိုဒေးဗစ်အကြိုက်တွေဆိုရင် तू ကအရင်လိုက်ပြီးဆွဲစီးနေတာဟဲဒီပြောတော့စီးတဲ့ခုမှလက်ကောင်ကလား 看一三个这枪的鼓盘球比歪，一个谁拿的，阿表里的个难修起来，哪个你是我的把你看不比来，那是木，那是布，那是香港的呀。အေးငါကောင်ကြီးတွေကဘူးလာပြီဆိုတာနဲ့မင်းကလေးတွေရေခက်စင်းတဲ့နားကိုဒီအိုးလေးတွေပါလေးထမ်းပိုးပြီးလိုက်ပို့ခြင်းနဲ့ဆိုလို့ရောက်လာတာဟုတ် မနေ့ဆိုမူညံ့နေဘူးပေါ့ မင်းတို့ရောဘူးပဲလားဟုတ်လား အလက်ကောင်မင်းငါတို့ပြဿနာလာရှာညာဟမ် အာမင်းလည်းပါမင်းကရေကိုဘူးနဲ့ခတ်ပါလားဗာဒီသူတို့လိုမျိုးအိုးနဲ့ခတ်ပါလား ဟဲ့လက်ကောင်ငါတငယ်ချင်းကဒီရွာမှာအတိုင်းဝိုင်းကြီးတဲ့လူဆိုတော့ရေတန့်မဲ့တောက်အဲ့ဒါကြောင့်ဒီကောင်ကဘူး ဒီပုံမရည်တက်မယ်ထွက်တယ်မင်းတောက်ရောတောက်ရှင်မြောင်းရည်တက်တာဟုတ်လား အလက်ကောင်မင်းကောင်တို့မင်းထိုင်းတော့နော် အေးမင်းကကမလေးကိုမင်းကကူနီစင်လို့လာလေအဲ့တော့လက်လိုက်ငါတို့ကမင်းတို့ဘာကူညီပေးရမလဲရခက်ပေးရမလားရေဟိုးသေးပေးရမလားကြိတ်တာပြ ကိုလက်ကမှကိုပူကိုတော့မတည်နိုင်သေးနဲ့ရေဦးတည်ပြီးလို့ အေးလေညီမငါကိုကမသေးနိုင်လားအိုးတလုံးတော့ကောင်းသေးနိုင်ပါလေ ဆိုလေတည်ချင်းလေးတည်လေး ဟောခုနပြောတော့ကိုယ်တိုင်ခက်မှကုတူရတာပါဆိုဟမ် ဒါတော့မတူဘူးလေ ဟုတ်တယ်ဒီမှာဒီမိတားချက်ချောမင်းကတခုတင်ပေးခဲ့တော်မလေးဆိုတာငါ့ကိုမျက်နှာချိုတဲ့လူမှအလိုလိုက်ဦးစားပေးတာအဲ့ဒီတော့မင်းငါ့ကိုမျက်နှာချိုရင်အိတ်ကက်ထဲမှာထင်ရက် ပြောင်းမင်းဘူးဘူးနဲ့ဘာလျှောက်ပြောနေရဟမ် အာနေလားမင်းမသိပါဘူးဒါမင်းနားမလဲပါဘူးဟမ်ရလေမင်းကြားရနော်ဒီလိုခွင့်ပြုတယ်တဲ့အဲ့တဲကြရှိတဲ့တော့တဲတော့ အကြီးစောပေအိုးတယ်ဟာ ဟောစိတ်နဲ့ဟောလာတဲကွာအိုးပြင်းပြီးတော့တဲ ပညာရှိရောက်စောင်းပြီးနေရွက်ထောင်ဘိုးလိုတိတ်ပြီးပြည်ချင်းရင်မညိုတိကစားနဲ့အဆက်ရှောင်းကျွန်တော်လိုမျက်နှာချိုးရင်အိတ်ထောင်ထဲမှာထင်ရဆောင်ပြစ်စောကောင်းလဲမှတ်ထားလိုက်အောင်ရဥတိုးဤတအလက်ကောင် yeah အိတ်တည်တယ်ငါညီမလေးဖုံးဆက်ရတယ်ငါရက်ခင်းမစားပဲစဒီမှာကြည့်စမ်းထိုင်လိုက်စမ်းပါအောင်ငါညီမလေးပြန်လာတဲ့နေ့မှာဒီမှာကြည့်လိုက်စမ်းပါဒီမှာကြည့်ငါညီမလေးကြိုက်တယ်ပဲတန်းတန်းကောင်းတယ်ကြိုက်တယ်အဲ့ဒါထမင်းစားမယ်အဲ့ဒါနေပါဦးမရဲ့အမောပန်းလေးဖြည်းဖြည်းရမျိုးရေနွေးတော့အော်အေးဟုတ်တယ်မေးတာဟုတ်ပါငါညီမလေးရေနွေးတမ်းပြီးကြည့်တာအေးထမင်းစားမယ်ဟဲ့အဲ့ဒါပါဖူကုန်မိုင်းမရဲ့ဘလို့များဖြစ်နေရလဲကို့အိမ်ကထမင်းကိုစားအေးစစ်စားမှာပေါ့ဘာလို့ပြောလောက်လောနေရလဲလောတာမဟုတ်ဘူးလေညီမလေးရဲ့ထမင်းစားပြီးမိုင်းရဲ့အကျွေးသွားသိမ်းရအောင်လေညီမလေးပြန်ရောက်လာပြီညီမလေးကူလုပ်ပေးမှာပေါ့ငါညီမလေးအဲ့လိုကူလုပ်ပေးမယ်ဆိုတော့မိုင်းရဲ့ကြိုက်တာဘာဖြစ်လို့လဲဩငါညီမလေးကလေတရားသဘောတွေရှုမှန်းပြီးတော့အရင်တွေတိုးတွေရှော့လာမှောက်ကြောက်လို့မိုင်းရဲ့စီးပွားပြက်လာအောင်တော့မလုပ်ပါဘူးဒီမှာစီးပွားလုပ်တယ်ဆိုတာဟာလေသူ့ဘက်ကိုယ့်ဘက်တရားမျှတဖို့ကိုချင်းစားတတ်ဖို့မာယူလည်းပြစကန်ပို့အောင်မယ်ဟမ်ညီမလေးပဲစားလိုက်တော့တလားအရင်စားနေလိုက်တော့လဲဟိုကြော်တက်မှာပေါ့လဲဟိုကြော်တက်ဟိုတကားပိတ်မလို့တကားပိတ်မလို့ပူတွေပြောနေနဲ့ကဲမဲခူးမယ်တရားစခန်းဆိုတော့အတန်ကြားတယ်တခါဖက်နဲ့မပါဘူးပြေးချင်တယ်ဟုတ်ပါဘူးအေးအချင်းပါနေတော့ပါညီရလဲငါပဲဗောမုံကြီးရဲ့ဟမ်ကားလို့ထင်လဲ
လမ်းဘေးကိုမြန်မြန်ချရလိုက်ပါလားလမ်းလေကောင်ကြီးမှလည်းရက်ပြီးអော်နေရလားနောက်ကနေဝင်တိုက်သွားမှာပေါ့ဒါတော့ထူးရလားနင် ဟဲ့ရုပ်တရက်ဆိုတော့ငါလည်းလန့်သွားတာဗောဟဲ့ဒီမှာရွာထဲမှာလည်းလေမြေကြီးတဲ့အကိုင်းတွေဖြတ်နေကြဟာနေစမ်းမအောင်နင်ကငါ့ကိုတော့ထူတယ်ပြောနင်ကြတော့ညံမရှိဘူးလားဟမ်နင်ဒါမျိုးလုပ်တင်သလားမတော်တဆစပိန်လဲတော့ငါကျိုးပဲ့သွားရင်နင်တာဝန်ယူမလားဟမ် ဒီမှာဒီဘသူပြောနေဟမ်နင်အခုပြောနေတဲ့လူကဘသူလဲသိရလားသိချကြည့်ပါဦး နင်မတော့ငါသိပါတယ်လက်ကောင်ရဲ့ အေးသိရတာနဲ့ဒီစကားမလို့ပြောထွက်တာလေဘယ်တော့ကနေပြောလို့ရဘူးလို့လဲဟမ်ဟာလေဆယ်ရက်လောက်ဝေးသွားတာနဲ့နေကငါ့ကိုမခန့်တဲ့သဘောလားဟမ် မဟုတ်ပါဘူးဟာနင်လည်းငါလန့်သွားလို့ပါဟိုနင်လည်းစမယ်ဆိုရင်အနေရဖြစ်အောင်တော့မစနဲ့ပေါ့ဟာ နင်ကငါစလို့မဟုတ်ဘူးဟာမူးတာ နင်တော့ နင်မျက်မှန်မှားတတ်မိဟာ ဟောပြန်ပေးလေတော့ ဘာလို့ပေးရမလဲမပေးဘူးဒီမှာနင်ကငါဒဏ်ပေးမလို့နော်ခဏကြိုက်ဒါခဏကြိုက်တာကြိုက်နာရတယ်ပြန်ပေး အော်အဲ့တော့ နင်ကငါဒဏ်ပေးမှာလေ ငါဘာလုပ်လို့လဲလို့ငါဒီနေ့မှပြန်ရောက်တဲ့ခါကို အေးနင်ဒီနေ့မှပြန်ရောက်လို့ကိုနင်ကငါပြစ်ဒဏ်ပေးမှာဒီမှာ10ရက်လုံးလုံးငါတယောက်တည်းပြင်းနေအောင်ဒီငါ့ကိုပြစ်ထားခဲ့တယ်လေ ဟိုအဲ့တော့ငါတရားစခန်းသွားဝင်တာလေဟဲ့နင်စိတ်ထားတယ်တာရုတောင်ခေါ်လို့ရတယ် ခေါ်ပါဟမ်ဒီစပိန်တော့ကနေထိုင်စီးပြီးတရွာလုံးကိုပတ်ပြီးငါတာရုခေါ်လိုက်အောင်ပါကဲနင် အဲ့ဆိုလည်းမျက်မှန်ပေး မပေးပါဘူးဒီတိုင်းနေရမှာ ဟမ်ဝင်းတိုက်ကုန်မှာဗောဟဲ့ မတိုက်အောင်နေအဲ့ဒါနင့်ကငါပေးတဲ့ပြစ်ဒဏ်ပဲတခုလို့ရှိရင်နော်နင်ဝင်တိုက်လို့ငါတခုခုများဖြစ်သွားရင်နင်ငါ့ကိုတောင်းဝန်ယူရမှာနော် ဟောအလောက်ကငါတောင်းပါမှာလေငါခုနကလည်းညို့လေလှုပ်ခနဲနဲ့ပြောမှဆိုမှရှိခိုင်ငါ့ကိုခွတ်လို့ပါဟဲ့နော်တက်တက်လုံးလည်းနင်ခိုင်းနိုင်လားငါလောက်ခဲ့ပါတယ်ဟဲ့ဒါတော့မလုပ်ပြစေနဲ့နှစ်ယောက်လုံးတော့အန်ရရှိလို့ပါနော် အော်နင်ကမနေဘူးပေါ့ မျက်မှန်ပေးနေမလေ မပေးရင်မနေဘူးပေါ့ ငါမှမမြင်ရတာ ဟုတ်ပြီအဲ့ဒါဆိုရင်ငါပြစ်ဒဏ်ပြောင်းမယ်ဟုတ်တယ်ဒီနေ့ကိုငါပုတ်မယ်နော်အဲ့နေရာလေးမှာနင်က အလက်ကငါရှိကြီးခိုးပါတယ်ဟဲ့ငါကလည်းမကပြစေနဲ့မျက်မှန်မပါဘဲလည်းမတင်းပြစေနဲ့ဟဲ့ပြစ်တယ်နောက်တစ်မျိုးလေးပြောင်းပေးပါလားဟဲ့ ဟဲ့ဘာဖြစ်နေတော့ဘာလိုက်တော့တာလဲဟမ် ကတော့နေတာ ဟမ်ကတော့ကဖုံးကြီးလား အော်ဟုတ်ပါဘူးဟိုတောင်းမှန်နေတာမျက်မှန်ယူထားလို့ ဟဲ့နင်ဘာလုပ်တာငါညီမကိုနင်အနိုင်ကျင့်နေပြန်ပြီလားကဲစမ်းပါနင်ကငါလေစိတ်မချလို့လိုက်လာတာဒီမှာနင်ကလေဒီရက်ထဲမှာအနိုင်ကျင့်ဖို့လူကုန်ပြီဆိုငါညီမကနေပြန်စအဲ့ဒီတန်နေရဆုံးပါလား မာကြီးကဆုံးကျင်လို့လား ဘာပြောလဲ ဟုတ်ပါဘူးဟိုဒီဟာကိုဆုံးမယ်များထင်နေလို့လားလို့ဒီမျက်မှန်မဆုံးပါဘူးကျွန်တော်သူ့ကိုစပြီးယူထားတာပြန်ပေးပါနော်ရမုံကြီးတက်ကြည့်လေကြည့်ငါကြည့်ကြည့်လား ကြည့်တယ်ကြည့်တယ် ကြည့်လေးလေးမြင်ရပြီနော် မြင်နေမြင်နေ နင်ငါ့ကိုတကယ်ကြည့်ပြီနော် ကြည့်ပါပြီ အေးကြည့်ပြီဆိုရင်ငါပြောမယ်နောက်ဆိုရင်နင်ငါ့ကိုအပြောဆိုဆင်ခြင်ပါနင်းစီကနေငါပြန်တစ်ခေါက်ပြန်စနေရတာငါအပြောဆိုမလွတ်ဘူးဖြစ်နေငါပြောဆိုမခံနိုင်ဘူးအေး10ရက်ကိစ္စလည်းမပြီးသေးဘူးနော်နင်နဲ့ငါထက်ရှင်းအောင်ပါကြားလားဟမ် အဲ့စေကိစ္စဘာလဲသူတရားစခန်းဝင်မလို့တဲ့ သူကတရားစခန်းဝင်မလို့ဒီကတုံးက မင်းဖင်ပိတ်မငင်းနဲ့နော်မင်းအမေရိကန်သမ္မတကအရင်အရှုံးပေးလိုက်လို့ငါမြောက်ကိုရီးယားသမ္မတငိမ့်ငိမ့်ယူလိုက်တာ မင်းမြောက်ကိုရီးယားသမ္မတဘာကောင်ဖို့လို့လဲဟမ်အမေရိကန်ကလားကမ္ဘာပေါ်မှာအင်အားအကြီးမားဆုံးနိုင်ငံကွာ အဲ့ဒါအခုဖိတ်ပဲကြီးတော့တယ်ဖိတ်ပဲကြီးတော့မရောတော့မေး ဟုတ်တယ်ဒီအမေရိကန်သမ္မတဘာမှမတက်ဘူးစီးပွားရေးတစ်ခုပဲလှုပ်တတ်တာ စီးပွားရေးနဲ့နိုင်ငံကိုထူထောင်မှာကွာဒီမြောက်ကိုရီးယားသမ္မတလို့စစ်ဘလူးမဟုတ်ဘူး စီတွန်းကြီးမှာတိုင်းပြည်ကိုအုပ်ချုပ်လို့ရတာဒါလည်းလေကျအမေလေးတော့ ဟဲ့မြတ်ဘူး လေပဲကောင်းလေ မင်းအတန်တော်တော်ကြဲကြဲတဲ့ငါတို့အာဆီယနားကြီးတယ်တဲ့ ဟဲ့
မေကန်နဲ့မြောက်ကိုရီးယားပြည်လဲသွားတယ်ဆိုတော့အကြောင်းငါတို့ဆွေးနွေးနေအကြီးတွေပြောတာကြီးတွေငါတို့ကကဘာနဲ့ချီပြီးတော့ပြောနေတာလို့မင်းအာစီကိုပြန်ပြောလိုက်အာစီကဘာနဲ့ချီပြီးတော့ပြောနေတာတဲ့ဗျာကဘာနဲ့ချီပြီးပြောရအောင်လေစိတ်တောင်ရောက်ဘူးလို့လားလို့မေးလိုက်သွားမင်းတို့ကဘာလေစိတ်ရောက်ဘူးရဲ့လားတဲ့ဟေးလေစိတ်အဲ့ဒီလေစိတ်ကနင်းကိုနှစ်တက်မှာโอ้ยဟဲ့လေစိတ်ရောက်ဘူးရဲ့လားတဲ့မင်းတို့အာစီရောအဲ့ဒီလေစိတ်ကိုရောက်ဘူးရဲ့လားလို့မရောက်ဘူးနဲ့ငါတို့လာမပြင်းနဲ့လို့ပြောလိုက်ပြောအောင်နော်ဒီပါအိုးတလုံးခွဲလိုက်ဖြင်းဟုတ်တာအဲ့လိုပြောမရဒီနေ့ငါတကယ်ကြောက်လို့မကြည့်နဲ့ကွာအဲ့တော့သူကြီးနဲ့သွားလိုက်အဲ့ကောင်မသွားသေးနဲ့ဂုတ်ကဆွဲပြီးခေါ်လာခဲ့တာကွာရဲ့ဒါကြီးကြိုက်တန်ရထားတယ်ဆိုတော့ကျမတို့လည်းဘုတရားရှိပါတယ်ဟုတ်ပါတယ်ခင်ဗျာဒါကြောင့်မို့လဲကြီးရဲမှုကိုငဲစီငဲတဲ့မှုကိုပပျောက်စီဆိုတဲ့သဘောမျိုးနဲ့ကျွန်တော်လာခဲ့တာပါပြောစမ်းဘယ်နှချက်တုတ်ထားရလဲဒီကောင်တွေပြောတာတော့၄ချက်တဲ့၄ချက်ခွဲလောက်တော့ရှိ5ချက်ပြော့ပါကွာဟဲ့အောင်ညံတော့အချက်ကြီးရှော့ပြောနေတာဒါခေါင်းရိုက်နေတာမဟုတ်ဘူးဟုတ်တာပေါ့ဒေးဗစ်อ่ะဒါကောင်းရိုက်တာမဟုတ်ဘူးကွာခေါင်းကိုထိုင်းရင်အိုးနဲ့ရိုက်တာမင်းတော့မရိုက်တော့ဘူးငါတို့ကရှောက်တတ်တယ်လေဘာဟုတ်ငါတို့ကရှောင်တတ်တယ်လို့အဲ့ကောင်မရှောင်တတ်လို့ဖြည့်တာငါရှောင်နေမယ်သူတို့ကရိုက်တာကိုတော်စမ်းမင်းမပြောနဲ့မင်းတို့လည်းမပြောနဲ့မင်းလည်းမပြောနဲ့အေးအော်ငါသားပြီးမင်းလည်းရှောက်မပြောနဲ့လို့မင်းစကားများလို့ဖြစ်တာဒီကောင်ကခံရင်းနေတာလေဟဲ့အဖေလည်းမပြောနဲ့နည်းနည်းတော့ပြောပြရစီတော့မှမင်းကြိုက်သလောက်ပြောပါစပွဲကုံကိုမရိုက်ပါနဲ့ရဲစကားစပွဲကုံတို့လူကြီးရဲ့စပွဲကုံဆိုတော့မရိုက်ရဘူးအမှုတွေလာတတ်တယ်မင်းဖေကရှင်းတတ်တာလည်းမဟုတ်ဘူးဟဲ့မင်းလည်းမပြောနဲ့မင်းတို့ကောင်းနေငါတငယ်ချင်းတို့မပြောနဲ့အဲ့ဒါဆိုငါတို့ကဘသူတငယ်ချင်းတို့ပြောရမှာလေကလုံးတငယ်ချင်းတို့ပြောအဲ့လိုပြောရင်မင်းကစိတ်ဆိုးမှာလားမင်းတို့ရွက်ပြောနေတာငါတော့တိုင်းသိတော့နေတာသွေးမရှိတဲ့ကောင်ငါတော့သွေးရှိတယ်နော်အခုတည်းစိုးနေတော့မယ်အေးတက်တော့ငါထုတ်လိုက်မယ်မင်းကွာငါတငယ်ချင်းဖြစ်ပြီးကတုံးရဲကောင်နေရိုက်တော့ခံလိုက်ရတယ်ဟမ်ပြီးတော့မင်းတို့ကြော်ကြီးတော့လည်းကျင်လိုက်ရတယ်အတော့မကြတဲ့ငါဖေတိတ်ကောင်မင်းတို့ဆွဲချနေတာဟမ်အတော့မကြတဲ့ကောင်ငါတို့တာဖတ်နဲ့တိတ်ကောင်ဆွဲချနေတာအဖေကျွန်တော်လုံးဝမကျင်တတ်ဘူးစပုံးရဲတာစုပြီးလို့လားအဖေလည်းကြားဘူးနောက်နဲ့ပြောတော့ပါသားရဲ့ဩလူရိုက်ခံရတာကိုပြောတာရက်လူကြီးရဲ့ဟုတ်တယ်အဖေမသိကြအောင်စောင့်မနေနဲ့နော်အမှုတွေကိုပတ်စံပေးပြီးဖျောက်ပြက်ပြစ်လို့ရတဲ့အထဲမှာကျွန်တော်တို့ရောမပါစေရဘူးကျွန်တော်ဒီကိစ္စကို Facebook ပေါ်တင်တယ်ဟာမလုပ်ပါတော့ကွာငါပါကိုးသွားမှာဗောကာရှင်းရငွေနဲ့ဖိတောင်မိကောင်ကလက်ခံခဲ့တာငါဘာလို့လုပ်ရမှာလဲငါလည်းလက်စားရတာမဟုတ်ဘူးလေဒါဆိုလို့ရှိရင်ပတ်စံအားကိုနဲ့ဖျဲနေတဲ့ကောင်တွေကျွန်တော်တို့ဒီတိုင်းထိုင်ပြီးကြည့်နေရမှာအဲ့လောက်လဲသွေးဆူတယ်ပါငါတို့ရဲ့ခွင်ထဲကိုဝင်လာပါစေဦးအဲ့ဒီခါကျမှမင်းပြောထားတဲ့စကားတိုင်းဥပဒေအထက်မှာဘယ်သူမှမရှိဘူးဆိုတာကိုဒီကောင်မှတ်လောက်သားလောက်အောင်ပြရပါ刚刚拿着剑，拿着远交chiến差了劲，你家人那口地嘛家人雷关的片，刚刚拿着剑，拿着远交chiến差了劲，你家人那的庙嘛家人雷关的片。ဒီတော့ငါမြောက်တယ်နော်ဖုန်းတော့ကင်နေပင်တူမပါပဲလို့ဟိုဘက်ရွာက6တင်ပေါင်းပြီးလင်းလူလာတဲ့ရုပ်ပြောလိုက်ကဘာချီရဲ့လေသိတော့မြင်ဘူးဒါလည်းမဟုတ်တိတ်ကြွတဲ့ကောင်တွေကိုအယိုးချိုးပြီးတင်ပြူဖြတ်နေတော့တရွာလုံးမှာရွာစော်ပဲလာထီတဲ့ကမတာပေါ်မယ်လေတမမလက်အော်နဲ့ပြောင်းတကြီးနဲ့မပါတော့လေဘာတော့ငါစောက်cumဆိုင်ဘူးငါကျူဆိုင်ရဆရာတော့ပဲ people want to find oh ချလိုက်စမ်းမဖွာတော့ဘယ် yeah အရင်ကိစ္စအောင်လို့လာရတဲ့စာရှင်ငါပညာပြမယ်ဘောလာတွေနဲ့ကိတငါမတိုင်မင်းအိုးတွေခွတ်တင်တွန်းလို့လုံးတချင်းဝိုင်းတိကြဟိုအောင်တဲ့ဆိုတာနဲ့အစိုးကိုဝင်တိုင်းဒီကဟာခိုင်းရစံကတော့ချောင်းပတ်ကိုဖန်ချောပြီးဝိုင်းရင်ကစင်းလာတဲ့အပြိုလေးတွေကိုလမ်းလျှော့ကြည့်လိုက်နောက်ကနေရေအိုးတွေပါနေထမ်းပိုးပြီးလိုက်မနှက်စမှုညနေဘူးညဆိုရှန်ကုန်ပြီးရိုက် right ဝေးရဲ့ချေလုံးဝဟဲ့အပါရှိရင်ဝင်ရှိတယ်ဒီစစ်တွဲနဲ့ရိုက်တဲ့ပုံလေးတွေခမချစ်ရင်ကျွေမိမယ်ညစ်နေလိုက်တာနေတိုင်းတော့အဲ့လိုအပြင်မှာမနေပါနဲ့
မေရလေဘလို့အချိန်ဘလို့နေရာမျိုးကပဲဖြစ်အလက်ကောင်ကိုထိရတဲ့ကောင်တော့မရှိပါဘူးမေရဲ့ကဲအဲ့စကားတွေပဲပြောမနေစမ်းပါနဲ့နေတိုင်းထမင်းစားနောက်ကြတာပြောနေတာအဲ့အတွက်လေပူမနေပါနဲ့မေရဲ့ဒီမှာအလက်ကောင်မှာတပည့်တမန်အများကြီးပဲနော်အလက်ကောင်ဘာလိုချင်လဲဆိုတော့စိတ်ကူးလက်ရုံပဲရှိသေးတယ်ရှေ့ကိုချက်ချင်းရောက်လာပြီးသားသူ့ကိုယ်သူမြန်တကိုးရှင်လို့ဘာလို့နဲ့နော်အဲ့ဒါကြောင့်ပူမနေနဲ့လို့တပည့်တွေကသိတတ်ပြီးသားပါကဲတော့စမ်းပါအဲ့တပည့်တွေဆိုလို့ပြောရအောင်မယ်နော်မင်းနားမှာခေါ်ထားတယ်အော်ကြီးတို့တန်လားဆိုတာကိစ္စမရှိဘူးပြောင်ကြီးနဲ့တင့်စမ်းကလေချုပ်ထဲကိုခဏခဏဝင်လိုက်ထွက်လိုက်ဖြစ်နေကြတာနော်သူတို့မင်းနားမှာခေါ်ထားရင်မင်းတို့အန်ရရှိတယ်အသင်ဝလာစဘာလာနန်းနဲ့ဟာမေအလမ်းမဲဆရာဆိုတာဝေထက်ပို့ပြီးကြောက်စရာကောင်းတယ်နော်ဘာဆိုင်လို့လဲအဆိုင်တာဗောမေအဲ့ပြောင်ကြီးတို့တင်ဆန်းလို့ဆိုတာလေတာလက်တို့လက်တောင်ခိုင်းနေတဲ့ကောင်လေနော်တပည့်အဆင့်ပါပဲရှိတယ်တာသူတဲ့ဆရာကြီးမဆန်းကြီးအတိုးပေးကန်ကြီးဆိုရင်ရာသီဥတို့အကြောင်းကြတယ်ကုန်ဈေးနှုန်းကိုအကြောင်းကြတယ်ကျမ်းမာရေးကိုအကြောင်းကြတယ်အမလေးလိမ့်ထားတဲ့တနခါကိုကြမ်းချစ်ချပြီးတော့လေတနခါမုတ်တောင်ထုတ်လို့ရတယ်မောင်ကြီးသူကတနခါလိမ့်ထားတော့မဆိုင်နိုင်ချက်မပြောပါနဲ့တကယ်အစ်မတင်နေနေမှာဟေး你အဲ့လိုအယုံလွယ်လို့လေအလွယ်တကူလိန်နေကြတာကျမမလင်ရောက်အောင်မကြီးတကယ်ဘူးအဆင်မပြေလို့မက်တရားတော့အေးချင်မဟုတ်လာမပတ်နဲ့ဒီရွာမှာစီဝါရှာနေအန်တိုနေအရေးကိုဖဲမဆက်နိုင်ရှိတာကိုသိမ့်မယ်ဟောသိမ့်ပါငါသိမ့်ကြသိမ့်ပါဘောမောင်ကြီးနေပါလို့လေဟာရေးကျွေးသိမ့်တာလိုက်အေးစီဝါရှာတယ်ဆိုရင်လေကိုရွာသားအချင်းချင်းတော့ကြည်ကောင်းအောင်တော့လုပ်မတရားတွေသိမ်းချင်မနေနဲ့ Facebook တွေပါကြည့်ဘူးမလားသိချမ်းသာနေရင်လေတများလာလိုက်လိမ့်မယ်ဟင်းတော့ပြန်ပြီဘာလို့များလာချိတ်ဆောက်နေလဲမကြောက်ကြဘူးဟေးဦးမိုင်းအကျဉ်းကြီးအောမနေနဲ့သူ့တပည့်တွေကြောင့်သိရမလားဒီကောင်ကိုတရွာလုံးကရှောက်နေကြမှသိရတော့တယ်နေဘာလို့မရှောက်နေတာလဲမတ်တီအောင်ရဲ့ဦးလေးကလည်းအဲ့လိုတော့မပြောပါနဲ့ကျမတို့ကသူရှိတဲ့နေရာသွားတာမဟုတ်ဘူးလေကျမတို့အလုပ်လုပ်တဲ့နေရာ तू ကရောက်လာတာဟုတ်သွားပဲကိုကြီးရဲ့စကားကိုမစင်မချင်းမပြောပါနဲ့ဒါမှမတ်တရားပါလေရှောင်းတက်ရှားလက်လုံးဝကြီးလို့အခုချိန်ကြီးအပြိုကြီးဖြစ်နေတာမတ်တရားကျုံတော့တခုတော့ပြောမယ်နော်မရှောင်းတဲ့လူမျိုးကြတော့မရှောင်းအောင်နော်ဟိုမရှောင်းတဲ့လူကဘသူ့ကိုပြောလေကိုအိုးအောလူမျိုးပေါ့နေကအိုးအောတော့ကြီးကမဟုတ်ဘူးအလစ်ဝင်တော့မနေနဲ့ဟောဒါတော့လစ်မလေးတုတ်ချင်နေတာတော့ကိုကြီးလူမျိုးကြီးဖြစ်နေတာကိုကြီးလို့မဟုတ်ဆုံးမမဟုတ်တာဟဲ့အမဟုတ်လို့ကိုကြီးလို့ဟိုမဟုတ်ဆုံးဘွားမမဟုတ်တာလို့အဲ့ဒါကိုပြောတာကဲပါဦးလေးတို့ကြီးကွာအိုးအောနဲ့ကြီးကန်တူတူပါပဲဒီပါပြောနေလေအော်ရောက်သွားတော့ဦးလေးဟိုပါလေဟိုဦးလေးတို့ညီကိုကိစ္စနောက်မှရှင်းပါလို့ဟိုကျမတို့ကိစ္စကိုရင်ရှင်းပေးပါဦးလေးရဲ့ဟိုကျမတို့မှလေညီမတယောက်တည်းစီးပွားရှာနေရတာအဲ့တော့သူကလိုက်နိုင်ကျင်နေတယ်ကျမတို့မှလေအားကိုလည်းရှိတာအဲ့ဒါပြောတာဗောအခုချိန်မှာအားကိုးစရာယောက်ျားတယောက်လောက်များဘေးနားမှာရှိရင်လေဒီကောင်ဘယ်လိုလုပ်ပြီးအနိုင်ကျင့်ရမှာလဲမတ်တရားရဲ့ဟမ်ပြီးတော့ဒီချိန်မှာပတ်စံကြည့်တိုင်းအားကိုးရတာမဟုတ်ဘူးနော်ဩဇာအာဏာရှိမှာကဲဒီရွာမှာကြည့်လိုက်ကိုအိုးလို့ညီကိုနှစ်ယောက်လောက်ဘသူဩဇာအာဏာရှိအောင်ပါလဲမတ်တရားဟမ်မင်းဝင်တောက်တယ်ငါမကြီးကဖြစ်တော့မယ်မတ်တရားအဲ့ဒီကောင်ကငါခေါ်ပြီးဆုံးမလိုက်မယ်နေကျေတတ်တော့ဟာဟုတ်ကဲ့ဦးလေးဟိုနောက်ထပ်အနိုင်မကျင်ပြီးတာပါပဲဦးလေးရဲ့ဟိုကလေဟိုတုတ်ချင်တာမဟုတ်ဘူးနော်ကာဝယ်ပေးချင်တာဟိုကျမတို့လည်းကာကွယ်တတ်ပါလေညီမလေးလေးရှိတယ်လေဟမ်နေညီမလေးအားကိုးလားအော်ဟုတ်ပါဘူးလေးရဲ့ဟိုညီမလေးရတာလေအားကိုးရမယ့်ယောက်ျားတယောက်ယူလိုက်ရင်ကျမတို့လည်းကာကွယ်ပြီးသားဖြစ်သွားတာပေါ့လို့ဟိုဒီညီမနဲ့ငါနဲ့ပေါ့အဲ့ဟုတ်ပါဘူးလေးရဲ့ဦးလေးသားနဲ့ပါဟေးဘာသားနဲ့ဟုတ်ကဲ့ဦးလေးဟိုကျမရဲ့ညီမလေးကိုလေဦးလေးရဲ့သားနဲ့နေရာချထားပြီးချင်တာဟိုအဲ့ဒါကြုံတော့လေငါပေါက်တာပါဦးလေးအေးငါစဉ်းစားမယ်ငါသားနဲ့တိုင်ပြရအောင်ဟုတ်ကဲ့ဦးလေးယောက်ကြီးကမင်းတော့မစဉ်းစားနဲ့တော့အကိုကြီးကလည်းလူကြီးဖြစ်ပြီးအိုးမမသိကြီးကမမသိမဲပြီးတော့စွတ်ပြောဦးလေးကြီးကပြန်မအောင်မဲ့ရှင်အစီဟုတ်လေရွာထဲမှာတရင်ထူးနေတယ်ဘာတရင်လဲဟိုဘိုးတော်အဖွဲရောက်နေတယ်ဘိုးတော်ဟုတ်တယ်အစီအဲ့ဘိုးတော်အစွမ်းနေပြနေတာအရက်ထဲကလူတွေတော်တော်များများတွားပူးနေကြပြီဟိုအာစီပြီးပါတယ်လည်းပါတယ်ဟဲ့ဟုတ်လားဟုတ်ဘယ်လဲအဲ့ဘိုးတော်ကျွန်တော်လည်းမသိဘူးလေအခုပါမှာလေဟိုဖះဝင်နေမှာသိကြတယ်နော်ရဟိုသိကြပါလေအစီရတယ်ဘာမှမလားဟုတ်ကဲ့ကဲလာချိန်တမ်းပြီဆိုတဲ့ကြေးရွာ
ကြေးရွာသားများခြံရည်စပါးများပေါများနိုင်ရအတွက်အဘအဋိဌံပြုပြီးတော့မေတ္တာပို့ခဲ့မယ် ကိုတို့ဘာလို့အလူရက်တွေကောက်နေရလဲဒါပတ်စံကျဲတာမဟုတ်ဘူးလေ မင်းဘာသိလို့လဲသိချီဝင်နေဆန်းလေးဟမ် ငါသားရဲ့လမ်းကြီးလက်ကောက်ကွာဟုတ်လို့ကောက်တာ ဒီမလေးကို ကျမယူနေ ကျမအောင်လည်းနည်းနည်းလောက်ပေးပါစီ အော်လူကြီးကြီးကယူလိုက်ကျုပ်တိန်နဲ့အတွက်တော့မလောက်ဘူး ဒါလောက်လဲအလူရက်တွေလုံးမနေရပါနဲ့နော်ဆံရည်စပါးပေါများမဲ့အတိတ်နမိတ်ကိုမြင်ပြီနော်ဟောဒီရွာကြီးမှာတောက်ရည်သုံးရည်ဘက်တော့မှမခန်းချောက်အောင်အဘအဋိဌံပြုမယ်ဟဲ့ ရေးကြီးဆုံးကစာနာရိတ်ခါတဲ့စာနာရိတ်ခါဆိုတော့ပြည့်စုံမှာဒါမှလူတိုင်းကနှိရှိသူစားတော့ရမှာလေပြည့်စုံအောင်လုပ်ပေးမယ်ဒါကလည်းထိုက်တဲ့လူမှရမှာနော်မထိုက်တဲ့လူတော့မရဘူးအကောင်မဒါမျိုးညာကြီးကလက်တွတ်တယ်နော် လှချိန်တံပြီးရွာကြီးဖွံ့ဖြိုးတိုးတက်ဖို့အတွက်အဘအဋိဌံပြုလိုက်အောင်မယ်ဟဲ့ဟောဒီရွာကြီးမှာတလုံးဖွံ့ဖြိုးတိုးတက်ပါပြီဆိုရင်ဒီမှော်သပွဲလေးကလေထဲကိုမြောက်တက်လာလိမ့်ကျူကြဟဲ့ ပြောက်ွက်တယ်ဗျာဒီလိုမျက်နှာပွဲကောက်ကောက်မကြည့်ရတာကြာပြီဟမ်ဟုတ်ကဲ့ပါငါကွယ်က လောက်စမ်းမအောင်နောက်တော့ခွက်လာအောင်တဲ့ ငါတို့ဒါမြင်လဲဘွယ်မဟုတ်ပါဘူးကွယ် ရှစ်တော့ပြောပြီမိုးချုပ်ပြအောင်မယ်တာဘာရှောက်ပြောနေလဲ အမေကလည်းမျက်နှာပွဲကိုလာအားပေးနေတာလေ လက်ကောင်မင်းရဲ့ဆိုင်ကယ်ဝမ်းရှောင်းငါပိတ်ပလိုက်မယ်နော် အဘလည်းဗျာတစ်စိတ်ရှိဒီဆိုင်ကယ်ဝက်ရှော့ပဲလာပြီးချင်းချောင်းနေရပဲမကြည့်တဲ့ဆိုလည်းမကြည့်တော့ပါဘူးဗျာဟဲ့ဟဲ့ဟုတ်တယ်အဲ့ဒါငါတို့ရွာလူတွေကိုလာလိန်နေတာ အစီငရဲတဲ့ဦးကြီးကြည့်လို့တော့ဟိုမှာအစွမ်းနဲ့ပြနေတာလေ မျက်လက်အကွက်တွေပါကွာငါ Facebook သုံးနေတဲ့ကောင်ငါအားလုံးသိပြီသားအေးဒီလိုလူမျိုးတွေငါတို့ရွာတွေကနေဒီတိုင်းထွက်သွားလို့မရဘူးကွာအေးဘာလဲဆိုတော့ငါသိချင်တယ်တို့ရအောင်စုံလိုက် ကဲမိန်းကလေးတွေမျက်လုံးလေးတွေဖွင့်လို့ရပါပြီဒီအိမ်မှာအကြီးအကဲဖြစ်တဲ့စနေသမီး ဟုတ်ကဲ့ပါ သမီးမှာ90တန်တရွဲ့လောက်ပါ ရှိပါတယ်ဗျအဘကိုးစားခြင်းလို့လာရင်ဟိုတော့ဝက်ခိုင်းလိုက်ပါမယ်ဗျ ဟိုနောက်ဒီရွာမှာအိမ်သာတဲ့ရင်ပတ်စံနေပါလေပေးရ မပေးရပါဘူးဗျရဲ့တမီးတော်တို့အိမ်မှာလည်းရှိပါတယ်ပိုးတိုင်းမှာဗျ ဟေး
ဘိုးတော်များအိမ်လာတဲ့ပို့နင့်ကိုရွက်ပြောနေတာ ထင်ရရှောက်ပြောနေလေတဲ့ထင်လေ ရှိရင်90တာငါပေး ဟိုရှိပါလေဗျ ကဲဒီအိမ်ရဲ့လာဘကတွေအတွက်နမိတ်ကိုကြည့်မယ်ဟဲ့ အောင်တယ်မဟုတ်ဘူးစွန်းလာလေ လူချင်းတဘောလူချင်းကိုပစီအမှန်ကိုပြန်ပေးရမှာပေါ့ လူပါတယ်ဗျ သာဓုပါကွယ်သာဓုအဘခလေးတွေကိုပြောစီခြင်းတဲ့သဘောပါဒီအိမ်မှာအနောက်ရှေ့အတိုက်ခိုက်ပြီးရှိအဲ့တော့အဲ့ဒီအနောက်ရှေ့အတိုက်ခိုက်ပြီးဘာဖို့ထုတ်ပြီးဒါတိတ်ချိတင်တာလို့ကျိုးလေးဒီကျိုးလေးဟာအတိုက်ခိုက်ရှိတဲ့နေရာကိုဖြောင်းတန်းလေးနဲ့ညွန်ပြလိမ့်မယ်အဲ့တော့ဖြောင်းတန်းလေးညွန်ပြလားဟဲ့ဟဲ့ဟုတ်တယ်နော်ဟောဒီအေးရဲ့အနောက်ဘက်မှာအနောက်ရှေ့အတိုက်ခိုက်တွေရှိနေတယ်အဘဖော်ထုတ်ပေးမယ်အဲ့တော့ဒီအိမ်မှာအနောက်ရှေ့အတိုက်ခိုက်တွေရှိနေတယ်ဆိုတော့ဟဲ့မနေနော်အင်းပြနော်စီစဉ်ထားလိုက်ကြည့်စမ်းရစ်ဆက်လက်ကြတာကြံသေးတယ်ပိတ်တော့ကဘာလေးရောင်းပါပါဗျ ရောက်မှဆိုတာ မောင်ရဲ့မိမပါဗျ ဟောငါပြောလိုက်တယ် အဖ ကြီးတော်ကြီးမှကြပါဘာလို့ပြောနေတာဒီမှာရောက်မှဆိုတာငွေတာညီတို့တိုင်သားလုံးကိုဟာဒီလိုဂျိုးငွေမလို့ပြောတာနားလေလားစီးပွားကြောင့်လားပုတ်ကိုရေးကြောင့်လားဆိုတာအဖဖော်ထုတ်ပြီဟုတ်ပြီနော်တနေ့နေ့သမီးလေးညမှာဘာလို့တာ မမြင်လို့ပါဗျ ချွတ်လိုက်ရော ဝါပါတယ်ဗျညီမလေးဘာတွေဝါနေတာလို့သူလေးအဖမဲလို့ဖြစ်နေ ဟုတ်တယ်သူပြောတာမှန်တယ်ဟုတ်ကဲ့ဒါငယ်လေးတွေကဖြစ်တာမှာအေးအဲ့ဒါဝိနာကနာလို့ခေါ်တယ်နော်ဟေးအဘပျောက်အောင်ကုပေးမယ် အဖအဲ့ဆိုသမီးတော်ရဲ့ညီမလေးမျက်မှန်မတက်ရတော့ဘူးနော်အဖ ဟုတ်တယ်လုံးပျောက်သွားစီရမယ်စက်ကူနှစ်ကွင်းအလင်းရအောင်အဘလုပ်ပေးမယ်ဒီမှာလည်းပါရဲ့ ဒါမှဒီမှာတော့ကုလို့မရဘူးနော် ဘန်ကောက်မှာတော့ကူရမှာလားအဖ မလင်းတော့နဲ့အတန်ကြီးကိုအဲ့ဘန်ကောက်သွားကူနားလေလား ပြောပါပါရဲ့ပြောပါဒီတန်စိုးကြောင့်လေတပီတော့လို့ကနေနေညညအဲ့လိုကိုမရဘူး ဟဲ့ကောင်မဝင်နှောက်မနေနဲ့ဟိုမှာ9ရက်သားသမီးကိုကဲနေတာနစ်လင်းကဒီနေ့မဟုတ်ဘူးတော့စပစ်ရပါတယ်သူတို့ရှိလို့လည်းပြောရတာပေါ့ဟုတ်လားဝိဇ္ဇာဆိုတာအမျိုးဓာတ်ကိုယူတာဟုတ်လားဟုတ်ကဲ့ဒီကအနောက်ရှေ့အတိုက်ကြိုက်တွေလည်းအားလုံးရှင်းပေးမယ်မျက်လုံးကူးဖို့အတွက်ကတော့တင့်တော်တဲ့နေရာကိုအဘခေါ်လိုက်သမီးလာမယ်နော် လာပါမယ်ဗျ အဘတို့က9ရက်သားသမီးတွေကဲတင်မှုရောက်ရှိလာတာပဲအေးတနည်းအားဖြင့်ဓာတ်ကြလို့ရောက်ရှိလာတယ်ပေါ့ကွာအမင်းတို့ဘက်ကယုံကြည်မှုရှိဖို့ပဲအရေးကြီးတယ်ဟဲ့ သားတို့ဘက်ကအကျွေးမဲ့ယုံကြည်ပါတယ်ဗျ မင်းတို့ကိုကြည်ချင်းအားဖြင့်ယုံကြည်အားကိုးတယ်ဆိုတာအမှန်သိပါတယ်ဟောတာထိုင်လေ ဒါကျုပ်ကျုပ်ကိုလာပြီးအခက်နေစရာမလိုဘူးဘိုးဘက်စွန်တော်ပုဂ္ဂိုလ်ဒီဘက်နဲ့လည်းရွှေ့လိုက်ပါ TV ကွယ်နေလို့အေးဘိုးတော်တို့အားလုံးကထိုင်အားနဲ့မထားဘဲနဲ့ TV ကြည့်ရမှာ ဩသားရဲ့ဒီအပျော်အပြက်တွေဆိုတာအဘတို့စွန့်လွတ်လာတာကြာပြီသားရဲ့ ဟာကျုပ်ကလည်းအပျော်ကိုပြမှာမဟုတ်ဘူးအပြက်ကိုပြမှာ TV ပြက်နေလို့လားအဘမပြေနိုင်ဘူးနော် ဘိုးတော်က TV ကိုပြင်ရမှာမဟုတ်ဘူးဘိုးတော်ပြင်ရမယ့်ကိစ္စတွေအခုလာပြီဟမ်ကြည့်လိုက် ဒီအိမ်မှာအနှောက်အယှက်အတိုက်ခိုက်တွေရှိနေတယ်ဆိုတော့
ကဲကြီးလိုက်ပါဦးထပ်ပြီးတော့ကဲပါဘာခုမြင်ပြီမလားလက်အုပ်တွေချီမနေနဲ့အဲ့ဒါဘိုးတော့အစ်စ်မဟုတ်ဘူးဘိုးတော့လိန်လူလိန်လေးနာမည်ကအောင်ကိုဆန်းတဲ့ဝရမ်းပြေးဒီဘက်ကသူ့ညီအောင်မြင့်ဆန်းတဲ့သခိုးဟမ်မင်းတို့ဘာညင်းကျင်သေးလဲပြောဒီမှာငါးတပည့်တွေရှိရင်ငါးတပည့်တွေအားလုံးကအချုံနဲ့ထောင်ကိုအိမ်လိုနေနေတာမင်းတို့ကောင်တွေရဲ့နောက်ကျောင်းရာသပင်တွေအားလုံးကိုစုံစမ်းထားပြီးသားငါးတယ်လားဟဲ့ဒီကျောင်းကထွက်ပြေးဖို့မကြိုးစားနဲ့တော့ဟုတ်လားဘာပိုင်နေလဲတရားမလွတ်စင်နဲ့မလွတ်စင်ပြလို့ပြောတယ်ဟဲ့လီလာဟဲ့လားမလွတ်စင်နဲ့မတော့နဲ့နော်ဒီရွာနာမည်ကိုသိလား လှကျင်တံမီရွာပါခင်ဗျာဘူးရတော်တော်လှတယ်နော် မဖားနဲ့သေးချင်းတမ်းပြီးဖြစ်သွားမယ်ဟာပူကြီးမဟုတ်ဘူးအလက်ကဟဲ့ထားအလက်ကောင်ရှိနေတဲ့ဒီရွာကိုဘာမှလုပ်လို့မရဘူးအလက်ကောင်ရဲ့ဥပဒေကိုသိလားမသိပါဘူးခင်ဗျာခိုးတဲ့ကောင်ကိုလက်ဖြတ်တယ်ကျူးကျော်တဲ့ကောင်ကိုခြေဖြတ်တယ်တတ်တဲ့ကောင်ကိုပြန်တတ်တယ်ဒါဆိုရင်ကျွန်တော်တို့ကလူလိန်နေဆိုတော့လွတ်တာပေါ့နော်သွားလို့ရတယ်အားလုံးသွားဟိတ်ထိုင်လိုက်ဒါပဲသွားလို့ရပြီကိုအချုပ်ထဲကိုသွားရမှာဟဲ့လိုက်တော့ဒီဘုံရဘာလုပ်လဲဖဲလာလားနေလမ်းမဘိုးတော်ဖောင်းမင်းကဘာကောင်းလဲ ဘာမှုနဲ့ဖမ်းတာလေလေမှုနဲ့ဖမ်းထားတာဟာဒီပေါက်တာဖမ်းလို့ရမလားမင်းလည်းပေါက်တယ်ငါလည်းပေါက်တယ်သူအလုံးပေါက်တယ်လူမင်းဤပေါက်တယ်ငါဘာပြောလိုက်လို့လဲကွာလိန်လေမှုနဲ့လေးလေမှုနဲ့မသေးခွဲဘူးဖြစ်သွားတယ်ဟောလိန်လေမှုနဲ့ဖမ်းထားတာဒါဖိုးတွယ်နည်းတွေဟုတ်ပါတယ်ရဲလူကြီးကျုပ်တို့စီမှာဗီဒီယိုဖိုင်အထောက်ထားရှိပါလေဗျာဟဲ့လူသူတို့ပြောတာဟုတ်လားဟုတ်ပါတယ်ခင်ဗျာထောက်ထားတဲ့ခိုင်လုံးနေမှာတော့ကျွန်တော်မငင်းတော့ပါဘူးဗျာကဲဆန်ကိုလွတ်ကောက်ပါအောင်လားရွှေဥလေးကိုတရုတ်တရနဲ့ပြေးဖမ်းလိုက်ပါအောင်လားလူကြီးဆိုပြီးတော့အဲ့ထက်ကောက်ထဲမှာပဲစဉ်းစားနေတယ်သူတို့ပြောပါကွာလက်စားတော့မဟုတ်ပါဘူးလက်ကောက်တာပါမလက်ရအောင်လို့ကောက်တာဟာလို့ပြောတာခင်ဗျားကောက်တာတွေအားလုံးကအတူတွေကြီးပဲအဲ့ဒါကြောင့်ဒီဘိုးတို့အတူတွေကိုအလက်ကောင်ရဲ့ဥပဒေနဲ့စီရင်ချက်ချမလို့ငါလူကြီးပါကွာအကျုပ်ဖမ်းထားတာလေအလက်ကောင်မင်းလောက်ချင်နိုင်လုံးလို့မရဘူးကွာဒါ country without president မဟုတ်ဘူးနော်မင်းမဲ့တိုင်းမဟုတ်လို့ပြောတာပဲမင်းရလဲကွာဒီမှာမင်းတဒန်းစားနှစ်ဒန်းစားလောက်နဲ့ပညာရှိအောင်ဆောင်းမနေနဲ့မင်းဘိုးလိုသိပ်ပြီးချင်းငရုတ်သီးမစားနဲ့အဆက်ရှောင်းဘာတိုင်းလို့လဲကွာဟာဆိုင်တာဗောငရုတ်သီးစားရှားသိပ်အလုပ်လုပ်လို့မရဘူးဖြစ်သွားမယ်你看风扇过来给咋办了表？အခုလုံးငါတိတ်အားရတာမဟုတ်ဘူးနော်အဲ့ဒါတော့ဟုတ်တယ်အေးကြီးอ่ะငါတို့အာစီရလေအရင်လိုအာစီမဟုတ်တော့ဘူးကတို့အာစတိကဒီအရက်ရဲ့လုံကြုံရေးကိစ္စကိုတာဝန်ယူရမယ်အာစတိဖြစ်သွားပြီဟုတ်လားဘာသူကခန့်လိုက်တာတော့ဟိုဂျားတဲ့ရွေးကောက်ပွဲများလားဦးချက်ကြီးကပြုတ်သွားပြီဒီမှာယာတုရမတာဝန်ယူခြင်းတဲ့ကောင်မျိုးမဟုတ်ဘူးနော်ပရိုက်တာစိတ်တဲ့အပြင်နဲ့ကိုယ့်ရက်ကိုကာကွယ်ခြင်းတာနားလဲလားဟုတ်ပါတယ်ဟိုနေရွာချစ်တဲ့စိတ်ကိုငါသိတာပေါ့မားရလည်းနေကိုချီးကျူးနေသိတာဘာချီးကျူးလားဟောငါတို့အရက်နဲ့ငါတို့ကာကွယ်လိုက်တဲ့ကိစ္စပေါ့နေက Facebook ကိုအကျိုးရှိရှိအသုံးချတယ်လို့အခုလိုကာကွယ်နိုင်တာလေအဲ့နေဝိုင်းပြီးတော့ချီးကျူးနေကြတယ်ငါနေကိုပြောချင်လို့ဖုန်းဆက်လိုက်တာနေကလေငါပြောနေအဲ့လိုပဲရီးနေရပဲငါပြောတယ်မှာရီးစရာလည်းမပါပဲနဲ့အမလေးအဲ့ဒါတို့အာစတိရဲ့စတိုင်ခိုင်းစားတွေဆိုအဲ့လိုပဲရှိတယ်များများကြီးလေများများကြောက်ဖို့ကောင်းနေလေဟေ့မင်းမဆက်ကိုပိတ်တာမင်းတို့တော်တော်များသွားပြီနော်မင်းတို့နှစ်ယောက်တော်တော်များသွားပြီအေးချစ်မင်းမကြီးကိုပြောလိုက်နော်အခုမှလာပြီးငါ့ကိုချီးကျူးမနေနဲ့လို့ငါအခုလိုတပည့်တပန်းတွေမွေးထားတယ်ဆိုတာသူ့တရားနဲ့သူအတုံးချဖို့ဆိုတာနေအခုမြင်ပြီမလားမြင်ပါပြီဟဲ့ဒါပေမဲ့နဲ့လူလိုတော့ပြောထားလားကိုညီညာနဲ့နှောက်ချက်တာများများတော့မဖြစ်စေနဲ့ပေါ့ဟဲ့နေနာမည်ပြတ်တယ်ဟဲ့ဟောနင်းရလေသူများကောင်းကျိုးကိုလုံနေတာလေနာမည်ပြတ်တဲ့ခါလေးရှိမယ်နာမည်ကောင်းရတဲ့ခါလေးရှိမယ်ဒါ Facebook ထားပဲနော်
ဖြစ်မဲ့ကောင်လေလာနေပြီ ဟဲ့ဘယ်သူတွေလဲ ဒီဘေးတို့ဟာမဟုတ်ဘူးနင်ကောတာ ဟဲမခေါ်ပါဘူး မခေါ်ရင်သူတို့ကဘာလို့လာ မသိဘူးလေဟာဟောစံကစီလာဖြစ်ရတာ ဟဲ့စီလာဖြစ်အောင်ဒါရေနံတွင်းမဟုတ်ဘူးရေတွင်းနင်ကပြစ်ချလိုက်မှာနော် ဖြစ်ချပါ အေးချစ်မာကြီးကတော့ရွေသွားခဲ့တယ်ပြောလို့လိုက်လာခဲ့တာရေလည်းတစ်ခါမှမခတ်ဘူးပဲနဲ့ဦးညီပြီးတော့ခတ်ပြီး အော်ဟိုရတယ်ဒီမှာဖြူလုံးမခတ်ပေးနေတယ် မုံကြီးနင်ပြောတော့မခေါ်ထားဘူးသူအခုရေခတ်ပေးမလို့လိုက်လာတာတဲ့နေစမ်းမအောင်မင်းဟာရွာထဲမှာရေခတ်စားတဲ့အဆင်ရောက်ပါ မင်းနဲ့ငါစကားမပြောချင်ဘူးအေးချစ်တွေ pre wedding present ပေးဖို့လာတယ် ဟဲ့မင်းအခုပြောနေတဲ့စကားတွေကိုမင်းကိုယ်တိုင်ကိုနားလေရလား စာတက်ရင်နားလေတဲ့ ဟဲ့မင်းတွေကလည်းတန်းနဲ့တန်းပဲกว่าလားနော် ဟုတ်တယ်လေနေစမ်းပါအေးချစ် ဒါဘာဖို့လဲဟမ် စောက်ထိုးအော်အေးချစ်ကိုလိုနှစ်ယောက်ရဲ့မင်္ဂလာကိစ္စအတွက်အကျိုးလက်ဆောင် ဘာမင်္ဂလာကိစ္စလဲ ကိုလိုနှစ်ယောက်ကို HM သဘောတူတယ်လေကို့ဖေရလည်းသဘောတူတယ်နော်ဒီထက်ကကိန်းနီမောင်းတယ်လို့ကိုလိုနှစ်ယောက်လုံးဘယ်တော့မှမခေါ်ဘူးနော် ငါခွဲမယ်ဟဲ့ဒါမလုပ်တော့လေကိန်းဒီမောင်လည်းငါခွဲပလိုက်တာကွာ ငါလည်းမင်းကတော့တက်ခွဲမှာ သူမိုက်တယ်အော်ဘယ်ပြေးဖို့ရှင်ယူနေတာဟလား ကြီးလို့မရတော့တာပါဖေဟာ ဟေးကောင်မင်းငါเจ้าမှာကိုယ်ရလာတော့မင်းကငါရိုက်မယ်ဆိုလို့ရှိရင်မင်းပြေးလို့ရဘူးသား မရဘူးပါ မရဘူးဘာနဲ့ငါမကြိုက်တာဘာလို့လုပ်တာတော့ ဆရာတို့လာမယ်မထင်လို့ပါဗျာ စောစောငါအကြောင်းကြမှာပေါ့ကွာဘာကွာရော တပည့်တော်အထင်မလွဲပါနဲ့ဗျာတပည့်တော်စတာမဟုတ်ပါဘူးဗျာအခုလူကြီးတဟာအရင်လာစတာပါဗျာ ဘသူကဆာရွာထဲမှာရန်ဖြစ်ရင်ငါမကြိုက်ဘူးဆိုတာမင်းအသိသိတယ်မလား သိပါတယ်ဗျာ သိရင်လှက်လက်ဆန်း အားရှိဗျာမျက်နှာရိုက်ပြီးမယ်ဗျာ မင်းဟိုဘက်လှက်လို့ အနာရှိလို့ အနာရှိရင်အနာကိုရှောင်ရိုက်တယ်ငါရိုက်တတ်တယ်လှက်လိုက်ပါနာလို့နာမလားနာငါခုံရိုက်နေတယ်ဟမ် အော်တပည့်တော်ထိရတင်လို့ဗျာ ထိတယ်ထင်လို့လားထိအောင်ရိုက်ပြမယ်ဒီဘက်တိုးလိုက်ဟဲ့ကွာ ရန်ဖြစ်တဲ့သူချင်းတူငါသားဒီလောက်ရှိရိုက်ခံလိုက်ရတယ်ဆိုတော့အမေစိတ်မကောင်းသားရဲ့ အခုမှစိတ်မကောင်းဖြစ်နေပါလေအမေရဲ့အဲ့ဒါအမေတို့ကြောင့် ဟဲ့ဘာဆိုင်လို့လဲရန်ဖြစ်တာသားလေ အေးရန်ပြစ်လို့အရိတ်ခံရတာတားကြောင်ဆိုတာမှန်တယ်အမေဆရာတို့ရောက်လာတဲ့အချိန်မှာပြေးလို့မရတာအမေတို့ကြောင့် အမေတို့ရှင်းတာ အမေကလည်းအခုချိန်ကြီးမရှင်းသေးဘူးလားအမေတို့ပဲလေဒါငငယ်တုန်းကဆရာတို့ကြောင့်မှကိုရင်ဝတ်ခိုင်းတာ အေးလေအဲ့ဒါရှင်းပြရမယ့်အရွယ်မလို့ခိုင်းတာလေ အဲ့ဒီတုန်းကလေဒါတပိတ်ကိုပြောင်းအောင်မစေးလို့ဆိုပြီးဆရာတို့ကသားကိုခေါ်ရိုက်တယ်ဟုတ်တာပေါ့အမေတို့တော့သားကိုရိုက်ဘူးလို့လား ဟမ်မရိုက်ဘူးအောင် အေးအဲ့ဒါသားဘွားမှာပထမဆုံးအရိတ်ခံဘူးတာပဲအမေရဲ့အဲ့ဒီကလေးကလေဆရာတို့သားငယ်ကြောက်ဖြစ်သွားတာအခုအချိန်ကြီးပဲအမေရဲ့ဆရာတို့မြင်ပြီးဆိုတော့လေဒူးတွေတုံပြီးဘဲမကိုသွားလို့မရတော့ဘူးအမေရဲ့အဲ့ဒါအမေတို့ကြောင့်မဟုတ်လို့ဘသူကြောင့်လဲလို့ အေးပါရဲ့အေးပါနောက်တစ်ခါရိုက်မခံအောင်လို့ရံဖြစ်နေပေါ့ ဒီမှာရရှမ်းနေလေးကလေးတယ်ဒီမှာလက်ရှိပေါ်တယ်လေးတယ်ရဒီရလေးတယ်နော်ဟုတ်ပါမှာဟေးငါ့ကိုပစိုးရီမိုက်တယ်မဲမီရနည်းနည်းလေးဒီကိုမြည်လေး မတ်တရားလို့ကတော့လေညီမနှစ်ယောက်ရှိပြီလို့သာပေါ့စီးပွားရှာချက်ကတော့လန်ထွက် ပြောရင်လည်းကမ်းပါပဲမဲမီရေညီမနှစ်ယောက်တည်းဆိုတော့ညီမလေးကအေးတယ်လေထုံလဲထုံနေအေးလားငါညီမလေးကဘာသာရေးသမားအချောင်ကျမပဲဥဆောင်နေရတာလေပြီးတော့ဒီရလောက်ကလေအိုးမကွာအိမ်မကွာအပူစီးပွားရေးပါ အမလေးလဲပိုင်းညာပိုင်းရှိတယ်ဆိုတာသိပြီးသားပါ 来包去。妈耶，好嘛，都跟着谁来呢？对了，找来。哎，班啦，不要变了喽。စီဖြစ်ပြီးပြန်လာလား 哦，အဲ့ဆို你ရွာထဲပြန်မှာပေါ့ ပြန်မှာပေါ့ ဟဲ့အဲ့ဆိုငါတို့လမ်းကြုံလိုက်မယ်နော် အဲမာကြီးကဂုံးစင်းမယ်ပေါ့ 来，你抽嘛。အာ
နေရလေငါတို့ဖရီမကစ်ပါဘူးနေကိုလက်ဖက်ပိုးပေးမှာပေါ့ ဟုတ်တယ်မာကြီးရာချင်းချင်းလေးလှုပ်ပေးရမှာပေါ့ အေးအဲ့ဒါဆက်ဟဲ့ဘယ်ဆိုရလဲအထုံးဆိုင်လိုက်တာလေဖြူလုံးတယောက်ကလေဘာဖြစ်သွားတော့ရက်သွားတာလေမာကြီးအော်အဲ့ဒါနင်ပြောမှလားငါတို့လည်းတွေ့တယ်လေဟဲ့ဟမ်စက်ကနှိုးလို့မရတော့ဘူး ငါနှိုးလို့မရတော့ဘူးနင်းမြင်တဲ့အတိုင်းပဲ ဟဲ့နင်တို့စိုက်ကယ်ဝါရှော့ဖွင့်တာဒါလေးတော့မပြင်တတ်ဘူးလား ကျွန်တော်တို့ဝက်ရှော့ပြင်းတဲ့ဝက်ရှော့မဟုတ်ဘူးမာကြီးကဟုတ်တော့အခုထက်လာတဲ့စီမတန်ဘူးနဲ့တူဟဲ့ဟုတ်ကြည့်ပါဦး ရွာထိတ်လည်းရောက်နေပါပြီမာကြီးရဲ့နီးနီးလေးပဲရှိရောဘာလို့လမ်းဆေးလျှောက်သွားရတာနော် ဟုတ်တော့ တောင်းပါနဲ့မာကြီးနော် အထုပ်တရား၄ပါဆိုနေရလဲကဲဆိုမမေမမေဆရာမရဲ့စိတ်မပူပါနဲ့ခဏလောက်ဆောင်ကြည့်ပါစိတ်လှရှာနေလို့ပါလိုရဆေးထိုးပေးပါဟုတ်ကဲ့ပါ ကိုကြီးဟဲ့ဒါမျိုးပြေကူရတယ်ကြားဟုတ်တယ်ပေါ့အေးဟုတ်တယ်သူမကြီးနေမကြီးဒီတိုင်းမတက်တာဘူးဆိုရင်ဆရာတော်ပြင်ပြီးတရဏဂုံတင်လိုက်ပါလား ဟိုတရဏဂုံရွတ်လို့ပြောပါဦးလေဟိုကျမလည်းရွတ်ပေးနေပါတယ် အေးမင်းတို့ကောင်ရတန်လုံးကြည့်ခဲ့ကောင်လေးဆိုတော့ငါတို့ဘာလို့ကောင်းဝေးရအောင်ဟော အစီဘာတွေပြောနေလဲဘာစုကောင်းကောင်းပေးရမယ်လို့ပြောနေတာကွာဟောအဲ့ဒါဆိုရင်လေအစီခိုင်းတဲ့အထက်မှာကျွန်တော်ကတရေတစ်အစီကျွန်တော်ကတရေနှစ် ဟေး ကျွန်တော်ကစပီကာ ကျွန်တော်တဲသုံးအောင်ဟဲ့ရအောင်ညဟာလာမင်းကြီးပေးမလို့ဟဲ့ဒီနားမှာဓာတ်စီတွေရှိတယ်မင်းကမင်းရှို့နေရလားမင်းပြကြသွားမယ်နော်ဒီတိုင်းကြိုက်ထားလို့ငါ့မှာကြိုက်တာဘာဖြစ်ဟုတ်တယ်လေအစီကကြိုက်တတ်တယ်လေဟာဘာမဟုတ်ဟဲ့အစီကဒီလိုပဲကြိုက်ထားတတ်တယ်လို့ပြောတာပါဟေးဒါတွေကခိုင်းစသားအထာကွာနားလေလားဟာအဲ့ကောင်ပြောထားဟဲ့တန်းလားအပြောမတတ်အစွန်မတတ်နဲ့ပိုက်ခိုင်းမယ်နော်အစီကိုမအေးချလာနေပြီကျွန်တော်ပိုက်ခိုင်းရမနဲ့တင်နေဟဲ့မင်းညအဲ့လောက်ဖြစ်မနေနဲ့အေးစင်းနေကြောက်တယ်လေဒီကိစ္စငါရှင်းမယ်ဟေးဘာရဲ့ဟမ်ဘာရဲ့ဩအဲ့ဒီကြိုက်ထားတဲ့ဆက်လက်ကြီးဖဲလိုက်စမ်းပါဘာတွေပြောလို့ပြောနေမှမသိဘူးဘာလဲလို့ငါမေးနေတာဟာဒါစိုက်ကပြင်းနေဝက်ရှော့နော်စပိန်ပြင်းနေဆိုင်မဟုတ်ဘူး သိတယ်ဟွန်းဘယ်မှမပြင်လို့မရတော့နေ ਉਹ ပဲဒီဘာပြောနေငါနားလဲအောင်လည်းပြောအေးပြောမယ်ငါအမောက်တရေ၆လက်တဲ့ကိစ္စနစ်လက်ချက်ဆိုတာငါသိတယ်နော်ဒီရွာမှာအဲ့လိုမျိုးလောက်တတ်တာနင်မရှိတာအေးနောက်တစ်ခါဆိုငါဆရာတော်ကြီးသွားတိုင်မှာနော်မနင်းညံကိုချွတ်ပြီးငါထုတ်ခွဲပလိုက်ရမှာပြောမလီဘယ်လောက်ရမှာမဟုတ်တော့လဲထိုင်းဖို့ရတာကိုနင်းရတယ်ဟာဒီပါငါထုတ်ခွဲမယ်ဆိုတာထုတ်ခွဲရောင်းချမှာကိုပြောတာမဟုတ်ဘူးနင်းမျက်မှန်ကိုချွတ်ပြီးငါထုတ်ချေပလိုက်မယ်လို့ပြောတာဖြက်စီးပလိုက်မယ်လို့ပြောတာဒီပါနင်းငါ့ကိုဒီလိုစကားမျိုးတွေပြောရတယ်ပေါ့ဟာလားနင်းမမှတ်သေးဘူးလားဟမ်ငါတကယ်လုပ်လိုက်မှာနော်ငါမလုပ်ပါနဲ့မလုပ်ပါနဲ့ညတော့ငါတောင်းပါမှာလေဟိုငါလည်းအမဇောနဲ့ပြောမိတာပါဟဲ့ဘွေးမယူပါနဲ့ဟိုနင်းတော့အဲ့လိုကြီးချောက်တော့ငါအမလိပ်ပြပါလွတ်ပြီသေဝိုင်းဘယ်နဲ့လုပ်မလဲဟဲ့အေးမသေးသေးချင်းနင်းမောက်နေထိန်းတာဒီမှာနေတဲ့ဒေးဗစ်နဲ့မင်္ဂလာကိစ္စကိုငါထပ်မကြားချင်ဘူးနော်ကြားရင်နှစ်ယောက်စလုံးငါတတ်ပြပါဟမ်နားရငါမနှောင်းနဲ့နော်ငါနားလေလားလို့မေးနေတယ်နားလေတဲ့အေးနားလေရင်သွား
နေအောင်ဒီမှာငါเจ้าပါဆိုတဲ့သတင်းကနင်းเจ้าလို့တရွာလုံးကိုမပြန့်စေနဲ့နော်နင်းတယောက်တည်းပဲသိပါစေရှင်းလားငါသွားလို့ရပါအေးသွားတော့ဟဲ့ဒီမှာမတိုးကြပါနဲ့အားလုံးမှတ်ပေးပါမယ်မလောကြပါနဲ့ဒီမလေးမြင်မဲသူတို့မှအလုံးရှိတယ်လေနေရလေမိုင်းရေကိုညမအကြောင်းနဲ့သိရသားနဲ့စာတစ်လုံးတော့မနှဲကြည့်နေဟာလေဟဲ့နေရလဲဟဲ့ငါမနှိမ်ပါနဲ့ငါဒီမြက်မနဲ့တလုံးလုံးမြက်တယ်ငါမြက်ပါတယ်ငါနှိမ်တာမဟုတ်ပါဘူးနာမည်ပစ္စည်းရဲ့ပတ်စံရဲ့တွဲပြီးမနှဲကြည့်နေအောင်နည်းနည်းတော့ကြာမှာဘို့လို့ငါအဲ့ဒါကိုပြောတာပါမြတ်တယ်ဩအဲ့ဒါဆိုသမီးကလည်းဝိုင်းမှတ်ပေးလိုက်လေကြည့်ပြီးနေတာမြတ်မတင်အောင်လို့ရောင်းကောင်းချက်မြန်အားကြစရာကောင်းလိုက်တာတော့တရေ6ခံရပြီးမအောင်စီးပွားတော်တော်တက်လာတာနော်ဟုတ်တယ်ခုတ်တာအချိုးခံရလို့ကတော့ဒီတဲ့ချမ်းသာမှာကျမတည်သွားမှာပေါ့မိတ်မို့ရဲ့တော့ပါရောင်းသွားလို့ပါအေးအဲ့ကိစ္စကိုမရောက်ပါနဲ့ရှင်ငကိုလေးကမှတရေ6တာကိုကျမသားလေးလက်ချက်လို့အားလုံးကဆွဆွဲနေကြတာတေးတာသွားလို့ကကျမရောလို့ဆုံးမှာမဟုတ်ဘူးတိတ်ညာရောစမ်းမလို့ပါဘူးတော်ကြီးရဲ့ဖြူလုံးမနင်ကငါ့မောင်တိတ်မတန်ဘူးလို့ပြောလိုက်တာပေါ့6ခံရတယ်မနေလဲပါလေဟာလေနင်ထက်6ခံကြတော့ဟုတ်လားမခံချင်ပါဘူးမခံချင်ပါဘူးဟဲ့တော့ကျတရေ6ခံရတယ်ဒီမှာညီးလဲပါတယ်ဆိုတော့အဲ့ကိစ္စငါသားလက်ချက်မဟုတ်ဘူးဆိုတော့နင်ရှင်းပြမိသေးလားဟုတ်ရှင်းပြပါလေဟိုဒါပေမဲ့မယုံတဲ့သူကများနေတယ်ဟဲ့မယုံတဲ့ထဲထဲမှာငါတို့သားမိမပါအောင်နော်ငါတို့ကနှစ်အိမ်တစ်အိမ်ဖြစ်တော့မှဆိုတော့ယုံတယ်ဟိုနှစ်အိမ်တည်းဆိုဘာကိုကြွားလဲတော်ကြီးမို့တားရဲ့သမီးပြောထားကြတယ်လေဟဲလာဟုတ်တယ်လိုက်အဲ့ကိစ္စဟုတ်လားအလက်ကဘာပြောလဲဩကလေးတွေကစဉ်းစားမယ်လို့ပြောထားကြတယ်လေအမေကလေဘာလို့ရှောက်ပြောလဲဟမ်ဒီမထင်နဲ့အဲ့လိုဖြစ်တော့မဆိုနေနေနေဘယ်နာတီဝါသေးလဲဟိုဖြစ်နေကြဆိုဘယ်နာတီမှမသိဘူးအမေကြောင့်မို့ဟဲ့ညီမလေးဘာလို့တော့လွန်ပတ်လေဒီမှာအိုးဟိုဘက်သွားကြည့်နေရလေချော့မဲ့အစရီဝက်ရှော့ကိုစိုင်ကတစ်စီးရောက်လာပါအင်ဂျင်ချကျင်လို့တဲ့ဩဖြုတ်ချပေးလိုက်လေဟိုအစရီအင်ဂျင်ကညင်တာတဲ့ဩကင်ပေးလိုက်ပေါ့ဟိုမဟုတ်ဘူးလေအစရီအင်ဂျင်တစ်ခုလုံးပြင်ကျင်တာတဲ့ဩအဲ့လိုလားဩအေးဟုတ်သားပဲမင်းတို့မှမပြင်တတ်တာဟိုတင်ဆန်းဟောမရှိပါစီဟုတ်ခါအဲ့ဒါပြောလို့အင်ဂျင်ချတဲ့လူကိုပြောလိုက်အင်ဂျင်တော့ချလို့မရဘူးလို့အလုံးလိုက်ဖြုတ်လဲခြင်းတယ်ဆိုရင်တော့လဲပေးမယ်လို့အစ်စ်တွေရှိတယ်လို့နော်ဒီ workshop ကပြင်တဲ့ workshop မဟုတ်ဘူးလို့ရှင်းအောင်ပြောလိုက်နားလည်လားအဲ့တော့ပါလေခွကြည့်တာဟိုတူပါအစီနေစမ်းပါမင်းရတယ်အစီဩမင်းတို့ဖယ်ရောက်နေကြဟမ်ဒီမှာ workshop မှာအင်ဂျင်ချမဲ့လူတွေရောက်နေတယ်တွေ့ရရစီပြင်ပေးမယ်လို့ပြောခဲ့ပါအစီအခုအစီကိုခွင်တောင်းတာရှိလို့ပါအားပြောအထက်မှာကျွန်တော်တို့ရင်းနှီးခဲ့တဲ့ဘော်ဒါတွေပေါ့နှစ်ကြီးသမားတွေသူတို့လွတ်လာလို့ပါကျွန်တော်တို့စီကိုလာလဲတာပါအဲ့ဒါကျွန်တော်တို့ရဲ့အာစီကိုတွေ့ဘူးခြင်းနဲ့အခန့်ခြင်းနဲ့ဆိုပြီးသူတို့ကဖိတ်ခိုင်းလို့ကျွန်တော်တို့ကလာခေါ်ရတာပါငါပဲလိုက်ရမယ်ဟဲ့ပါဟာထောက်လဲဟုတ်လားမဟုတ်စားတော့ဆိုင်တွေပြောတာပါအေးလေအေးပေါ့မင်းတို့ရဲ့ဆရာကြားတဲ့ကောင်ကသူတို့ရဲ့ဆရာကြားတဲ့ငါ့ကိုတွေ့ကျင်တယ်ဆိုမှတော့ငါလိုက်ခဲ့ရမှာပေါ့ကွာဟုတ်တယ်မလားရမယ်ရမင်းတို့နေရာ workshop မှာပဲနေခဲ့နော်အဘမင်းကြည့်ကောင်းပြောလိုက်ဟုတ်ကဲ့ရှင်းတယ်နော်ရှင်းပါတယ်ရှင်းတယ်နော်ရှင်းပါတယ်အေးဟုတ်နေစမ်းပါမတော့သေးဘူးဟုတ်ပါလားဟုတ်ကဲ့အစီကြောက်ပါခုလိုတွေ့ရတာဝမ်းတော့ပါကျောင်းနာမည်ပန်းငွေပါကျွန်းနာမည်တီတူပါဟိုင်းဒီဝါကဆရာကြီးဆိုလို့ကျုပ်တို့လိုပုံစိုးပန်းစိုးတွေထင်တာဗျာခုတော့ဖြူဖြူငယ်ငယ်ချောချောပါလားဟမ်ဒီပုံစံမျိုးတွေပဲကြောက်တာအဲ့လိုလည်းမဟုတ်ပါဘူးဗျာလူတိုင်းဟာကို့ထားတဲ့ကိုရှိတယ်နော်ကျုပ်ပိုင်တွေကိုရောက်လာတဲ့ဧည့်သည်တွေဆိုလို့
ကျုပ်တပည့်တွေရဲ့မျက်နှာနဲ့လာတွေ့ပေးတာ ဟာကျေးဇူးတင်ပါတယ်ဗျာကျုပ်တို့လည်းမင်းရှိဆိုရင်သဘောထားပေးပါနော် ခိုင်းစားရှိနေခိုင်းပါသူတို့လိုပဲဟောသူတို့လိုပဲလို့တော့မပြောပါနဲ့အကိုကြီးရယ်ကျွန်တော်တို့ကအာစီအတွက်ဆိုလို့ရှိရင်တက်ပြီးပြီးသားကျုပ်တို့အာစီစကားတစ်ခေါက်ပဲဘာဖြစ်လို့ကျုပ်တို့လှုပ်ပြီးသား ဟာဇာတူရင်းနေလာတွေ့နေတာပဲအတွေ့တော့နောက်ကြနေနော်ကဲကျွန်တော်တို့ကလည်းဟိုဒီကအာစီလေးကိုအတိမတ်ပြုပါတယ်ဗျာကျွန်တော်တို့လည်းအတိမတ်ပြုတဲ့အနေနဲ့ခိုင်းတာကြီးအချိန်မြင့်ခေါ်ခိုင်းလိုက်ဘယ်ကိစ္စမှလက်မျိုးစရာဘူးနော်လက်မျိုးဘာငွေဆိုတော့သူ့ပဲ သိပြီးသားပါကျုပ်တပည့်တွေပြောပြထားလို့နှစ်ကြီးသမားတွေဆိုတာသိပြီးသားအဲ့ဒါနေသမောင်ဘာဖြစ်လို့ဒီလောက်နှစ်တွေကြီးကုန်တာလဲကျုပ်ပြောပြပါ ဟာလူသတ်မှုလေးပါဗျာ ၃ယောက်ကိုလယ်လီပြီးရှင်းပါ 300လား3ယောက်မလို့ခင်ဗျားတို့ဖန်ခံရတာကျုပ်က4-5ယောက်လောက်ထိကိုအတွေ့အကြုံရှိတယ်ဟေး Facebook ပေါ်မှာဖတ်ဘူးတယ်ဒီသတင်းတွေရှားတော့လေဒီသတင်းတွေကရိုးသွားပါနော်ကဲခင်ဗျားပြောပါခင်ဗျားပြောပါ ဟောကျုပ်ကလူရိုက်စားတယ်ရိုက်ရင်းနဲ့အရသာတွေ့လက်လို့ ကန်တော့ပြည်ဆိုတာဒီကောင်ပဲဒီကောင်အဲ့လိုပဲအမျက်လက်လွန်တတ်တယ်ဗျာ ဒါလည်းမစိမ့်ပါဘူးလက်လွန်တဲ့ကိစ္စကျုပ်နဲ့သိမစိမ့်ပါဘူးဒါလည်း Facebook ပေါ်မှာဖတ်ဘူး ကျုပ်တို့အာစီက Facebook မှာဆရာကြီးနော် Facebook အကောင့်ကိုလည်းမှတ်ထားလိုက်အောင်ဦးတိုးဤသားအလက်ကောင်ဟဲ့ဒီနေ့ငါအတွက်နှစ်ကြီးသမားတပည့်2ယောက်ထပ်တိုးတဲ့အနေနဲ့ဒီပွဲလေးကိုရှေ့ရလုပ်လိုက်ရအောင်နော် ဟုတ်ကဲ့ ကဲရရဓာတ်ပုံရိုက်တာဟာ Facebook ကိုတင်ရမယ်ရိုက်တာဟုတ်ကဲ့ဟုတ်ပြီ ဝစ်စားတာဒီကားများတော့လေမူးကလည်းမူးနေတော့ဟိုစိတ်မထိန်တယ်လို့ဖြစ်သွားတာပါဗျာ ဟိုလွယ်နေတို့လေလမ်းစိတ်လေးရအောင်လုပ်လိုက်ကြ ဟာဒီမှာစိုက်ကယ်ဘောကနေဆွဲကြိုးဖြတ်သွားတာတွေရိုက်လူသွားတာတွေ Facebook ပေါ်မှာဖတ်ဘူးလေအေး Facebook ထဲမှာပဲရမယ်အပြင်မှာဒါမျိုးလာမလုပ်နဲ့ဒါအလက်ကောက်နေပြီဒါလည်းလားမလုံးနဲ့တော့နောက်လာမျိုး ဟုတ်ကဲ့ပါအာသတိလေးရဲ့နောက်ဆိုမလုပ်တော့ပါဘူးဗျာ အေးအဲ့ဆိုသွားအေးစိုက်ကယ်ဆက်မလို့သွားနဲ့နော်ကြားတယ်တွန်းသွားလိုက်သွားဒီမှာခင်ဗျားတော့တော်တော်ကံကောင်းသွားတယ်မှန်တော့အဲ့ဒါလူသက်သမားတွေနော်လက်မရွတ်ဖောင်းငွေလူ3ယောက်ကိုတတ်ထားတာအေးဟိုဘက်ဘေးကတန်တော့ပြီဆိုတဲ့လူရိုက်စားတာသူတို့ကနှစ်ကြီးသမားတွေနော်ဟမ်အခုတော့အလက်ကောင်ရဲ့တပည့်တွေဖြစ်သွားပြီအလက်ကောင်နဲ့တွေ့တာတော်တော်ကံကောင်းတယ်မှတ်ပါ ဟုတ်ပါတယ်လက်ကောင်ရဲ့ နားလေနော် နားလဲပါတယ် နောက်ဆိုရင်ဝိတာစားတာသတိထားပါတိတ်ချမ်းသာနေရင်ဓမြအတိတ်ခံရမယ်လို့ကြုတ်ပြောထားရင်နော် ဟုတ်တယ် ဒါပူရေးပညာပေးပဲကဲတော့ဆွဲကြတဲ့အိမ်ကျသွား ဘလက်ကအင်ကြီးတွေကိုစွတ်ကြွထည့်ရမှာလေ ဟောမှားမသည်ကိုပြေးကျဲမပြေး ဟုတ်ကဲ့ဟုတ်ကဲ့ ဘာလို့လန့်လာပြန်ပြီလဲနေကင်းကြောင်တောင်ကြီး ဟဲ့တရဲကြောက်တော့ဘူးတရဲတဲ့ဆိုးတယ်ဟဲ့ အဲ့ဆိုတဆေးလား ဘယ်ကတစေတော့ ညလေမိုင်းပဲတရဲတဲ့ဆိုရဆို ဩနေကင်းကြောင်တော့တစေးက6မလားအခုကတညာ မလေးဟဲ့မလေးဓမြ ဘယ်ဦးလိုက်ကြည့်နေတာလို့နေရလဲ နောက်ကလိုက်လာလား ဩမလိုက်လာဘူးပြေးကုန်ကြပြီ โอ้တယောက်တည်းကိုရှက်နေတာပဲမိုင်းရဲ့ကဲဘာတွေဖြစ်လာသနားလေအောင်ပြောပါ ဒီလိုညီမလေးရဲ့ဒီလိုနေ Facebook ကြီးကြည့်ဘူးတယ်မလားစိုက်ကယ်ပေါ်ကဆွတ်ဖြတ်သွားတာလေနေကင်းကြောင်တော့အိမ်ပေါ်တက်ပြီးတော့လှူတာလေအဝေးပြေးလမ်းမှာဒီစိုက်ကယ်တွေနဲ့လိုက်လှူတာတွေလေ အဲ့ဒါဘာဖြစ်လဲ အဲ့လိုလူတွေငါတို့ရွာအောင်ရောက်နေပြီ မိုင်းရလေ Facebook တွေကြည့်ပြီးအဲ့မှာရှောက်ပောက်ကရပြောပြန်ပြီ ဟဲ့ပောက်ကရပြောတာမဟုတ်ငါကိုရိတ်ကြုံလာတာကိုရိတ်ကြုံလာတာအဲ့ဒါဘာလို့လဲအဲ့ဒါဘာလို့လဲလားညီအလက်ကောင်ရဲ့လူတွေတဲ့ မဖြစ်နိုင်ပါဘူး ဟဲ့ဘာဖြစ်လို့မဖြစ်နိုင်မှာသူကိုယ်တိုင်လာမောင်းထုတ်သွားတာလေ
စင်ကျင်နော် မိုင်းလဲစင်ကျင်နော် ငါဘာဖြစ်လို့စင်ကြမှာလဲ အိုးတလောက်လူနေပါတယ်ဆိုကမှပဲကြည်အောင်ဝတ်ထားလိုက်တာခါတယ်အပြည့်ပဲပစ္စည်းတွေမပါပဲလူပါသွားမယ်နော် ငါ့ကိုပြောတော့လိုက်တာကြည်စမ်း အခုလို့ကျေးရွာရဲ့ရမီရပ်ဖတ်များကိုခေါ်ယူတွေ့ဆုံရတာကတော့ကျွန်တော်တို့ရွာဦးကျောင်းရဲ့တိမ်ဆောက်မဲ့ကိစ္စပဲဖြစ်ပါတယ် ကောင်းတာဟုတ်ဗျာခေတ်ဆက်ဆက်ကကျွန်တော်တို့ရွာမှာရဟန်းခံမယ်ဆိုရင်တခြားရွာအကြောင်းမှာတိမ်ထက်နေရတယ်မလား ကျမတို့အနေနဲ့ကလည်းကြောင်းနဲ့တိမ်နဲ့ပြည့်ပြည့်စုံစုံဖြစ်စေချင်တာကြားပါပြီရှင် ဟုတ်ပါတယ်ကျမတို့ဘက်ကလည်းဘလို့များကုသိုလ်ပါဝင်ရမလဲဆိုတာကိုပြောပါ ကုသိုလ်ရေးနဲ့ပတ်သက်လာရင်လေမတ်တီအောင်တို့ဘက်ကလက်မနှီးတတ်ဘူးဆိုတာဦးလေးလည်းသိပါတယ် သိပါတယ်ဒါကြောင့်လည်းကျွန်တော်လူရွေးပြီးတော့ဖိလိုက်တာပေါ့အလုံးစုံကိုတာဝန်ယူရမယ်လို့ကျွန်တော်မဆိုလိုပါဘူးနော်တရားပေါက်တွေ့ပါဗျာကြံရှင်းနေတဲ့အပိုင်းကိုတော့ကျွန်တော်ညီကဆက်ပြီးတော့ရှင်းလင်းပြပါလိမ့်မယ် တိတ်ဆောက်မဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်စဉ်းစားထားတာတွေရှိပါတယ်လှုပ်ထုံးလုံနေတိုင်းပဲပေါ့ဗျာကျွန်တော်တို့ရွာနီးချုပ်ဆတ်မှာအလှူခံမယ်ပြီးရင်ကျွန်တော်တို့ရွာမှာအလှူခံမန္တလေးတစ်ခုဖွင့်မယ်အဲ့ဒီမန္တကိုကျွန်တော်ကိုယ်တိုင်ဦးစီးပါကျွန်တော်လက်ထောက်ကတော့တာခွာဟုတ်ပါတယ်ခင်ဗျာကျွန်တော်အဲ့တော့အစည်းအဝေးပထမပိုင်းမှာကြံရှိနေတာတွေကိုကျွန်တော်တို့ကဆက်ရှင်းပါလိမ့်မယ်ခင်ဗျာ ကျွန်တော်တို့ပြောတော့အစီအစဉ်နဲ့ကောင်းပါလေဒါကတော့ထုံးနှဲစင်တာပဲလေကျွန်တော်တို့ကဒီဘက်ကိစ္စလူငယ်လေးဆိုတော့စဉ်းစားထားတော့မတူဘူးပေါ့ကျွန်တော်ကတော့အလူခံမဲ့ကိစ္စကိုကြက်ကြက်ပြန့်ပြန့်ကြီးကိုမှစဉ်းစားထားတာ online ပေါ်ကတော့အလူကောက်ခံလိုက်မယ်ဆိုရင်ကျွန်တော်တို့ရွာရဲ့တင်ကြီးရာအထက်တွေတင်ကျင်တော့ကိုတင်လို့ရသွားတယ် ဟုတ်တာပေါ့မောင်လေးပြသားချစ်ချော်ရဲ့ဒီမှာအဝေးရောက်နေမှာရေလှူကျင်တော့လှူလို့ရတာပေါ့ ဒါပေါ့မိုင်းတင်အောင်ရဲ့နီးပညာအသုံးချတယ်အဲ့လားပဲ ဟုတ်တယ် ကျွန်တော်တင်ပြတာကိုလက်ခံနေဆိုရင်အစည်းအဝေးပထမပတ်ရဲ့ဒုတိယပိုင်းကိုပြန်ဆောက်ဖို့ခွဲခဏနေကျွန်တော်ပြန်လာခဲ့ပါမယ်အခုတော့တွိုင်းနေပြီးသွားလိုက် အိမ်သာကိုပြောတာပါခင်ဗျာအိမ်သာကျွန်တော်တို့လည်းအပေါ့သွားပြီးရင်သူနဲ့တူပြန်လာခဲ့ပါမယ်ခင်ဗျာမီးလေးခဏတော့ပိတ်ပြပါလားဗျာဟောမီးပိတ်လိုက်တော့မင်းပထွေးကိုမြင်ရပါမလားမင်းအဖကိုမြင်ရပါမလားလို့ပြောတာအကဲပါအစည်းအဝေးပထမပတ်ရဲ့ပထမပိုင်းအောင်မြင်တဲ့အထိမ့်မဲ့နဲ့လက်ခုံးတော်လေးကြားရပါ ကျွန်တော်တို့လက်ချိန်တမ်းပြီးကြေးပါကြီးရဲ့ဘုရားကျောင်းတိတ်စရက်ဆိုတဲ့အင်္ဂါရနဲ့အညီအများကောင်းမှုနဲ့တိတ်ကြီးဖြစ်ပေါ်လာဖို့အတွက်တရားတအားနည်းများမဆိုကုသိုလ်ပါဝင်နိုင်ကြဖို့အတွက်ကျွန်တော်အကျိုးဆောင်ဩဝါနေပြီးတော့တိတ်လူကပထမပိုင်းရဲ့ပထမပိုင်းအစီအစဉ်ကနေပြီးတော့အကျိုးမျှော်ပြီးနှိုးဆော်အပ်ပါတယ်ခင်ဗျာကျွန်တော်တို့တိတ်လူကပထမပိုင်းရဲ့ဒုတိယပိုင်းအစီအစဉ်ကိုတော့ကျွန်တော်တာဘွားနေပြီးတော့ဆက်လက်ပြီးတော့အကျိုးဆောင်ပါလိမ့်မယ်ခဏနေကျွန်တော်ပြန်လာခဲ့ပါမယ်ခင်ဗျာ လိုလဲကိုသားကဟမ်အလူခံရတာအစင်ပြေလားခုမှအစပဲရှိသေးတယ်လေအနှက်ကောင်ရလာမှာပေါ့ဟာအစကောင်းမှအနှောင်းသေးကြတယ်ဆိုတဲ့စကားရှိတယ်လေဗျာမှန်တယ်လူခံမန်းနဲ့ဆိုတာအစတည်းကလူအုံနေရမှာဟုတ်တယ်စောစောတော့ကနည်းနည်းအုံနေအခုနည်းနည်းမှမအုံတော့ဘူးမလားအဲ့လိုလုပ်လို့မရဘူးအမြဲတမ်းအုံနေရမယ်လူခံမန်းနဲ့ဆိုတာလူကြီးတဲ့လူတွေကကြိတ်ကြိတ်ကိုတိုးနေရမှာအဲ့လိုပြောင်းကျုပ်လုပ်ပြီခင်ဗျားကဘာချင်းဖွင့်ဖို့စဉ်းစားထားလဲရက်လူကြီးကတော့သူ့အကြိုက်မွန်နိုလေးတွေဖွင့်မှာတဲ့ဟာအရက်လူကြီးအကြိုက်ဖွင့်မှာလို့ဘယ်သူလာမှာလဲဗျအများအကြိုက်ဖွင့်မှာအများလာလူမှာပေါ့ဟုတ်တယ်မလားမပူနဲ့ကျုပ်လုပ်ပြီရှုသေးဘူးညသိပြီဟာညမနောက်နဲ့နော်ဒါနှာခေါင်းပေါက် USB ပေါက်မဟုတ်ဘူးဒါ memory stick လို့ခေါ်တယ်အော်ကြောက်ဘူးတယ်ဘာအခုမှကြောက်ဘူးတယ်လေဟုတ်တယ် memory stick ကိုများလာပြီးတော့ရှူသေးဘူးတဲ့နားလည်းမလဲပဲလေဘာလို့မလို့လဲဟာတချင်းဖွင့်မလို့လေဟာမလို့ပါနဲ့ဟာမလို့လို့မရဘူးလေလူလာအောင်တချင်းဖွင့်ရမှာပေါ့ဟောအရလူကြီးတချင်းမဖွင့်မယ်1000လူဟမ်တကယ်လားတကယ်အဲ့ဒါဆိုအလက်ကောင်1000ရေးလိုက်မယ်နော်ရေးလိုက်1000အော်အစီဟုတ်တာဟမ်ဘာလို့လဲအစီပဲ1000ထုတ်ဆိုရှေ့ရထုတ်ဟုတ်ရှေ့ရထုတ်ဟုတ်ကဲ့အေးရဈေးမားနေပြီကြာဈေးမားနေပြီဟုတ်ကဲ့တေချာဖွင့်ကျွန်တော်ဟိုကဲနဲ့တောင်းလိုက်နဲ့မှားသွားတာ1000ထုတ်ပေးလိုက်ဟိုတာကွာ要，刚刚拿住剑，
花的片，大刚马路也马路远叫人差的钱，你家人那的庙们家人莲花的片。ဒီလုံးကမြောက်တယ်နော်ကောင်းတော့ကိုင်းနေဖင်တူမပါပဲလို့ဟိုဘက်ရွာက6တင်နဲ့ပေါင်းပြီးလင်းလူလာတဲ့ရောက်ပြောလိုက်ကဘာချီရဲ့လေစိတ်တော့မြင်ဘူးဒါလည်းမဟုတ်တိတ်ကြတဲ့ကောင်တွေကိုအယိုးချိုးပြီးတင်ပြူဖြာနဲ့ထုံတရွာလုံးမှာရွာစော်ပဲလာထီတော့ကမတာပေါ်မယ်လေးသမမလက်အော်နဲ့ဟျောက်ပချီနဲ့မပါတော့လေဘာတော့ငါစောက်ကျူးဆိုင်ဘူးငါကျူးဆိုင်တဲ့ဆရာတော့ပဲဒီတော့ဝိုင်းနဲ့ဖိုင်ကိုချလိုက်စမ်းမှာဖွာတော့ပဲအချင်းကိစ္စတာကွာအလူကမနဲ့မှာဘယ်လိုစင်းမိုးတွေဖွင့်လဲ ကျွန်တော်ဖွင့်တာမဟုတ်ဘူးဆရာချက်ဟဲ့ မင်းလက်ထောက်ဆို ဟုတ်တယ်လေ ဟာသူမဖွင့်ဘူးတဲ့ အော်အဖေကလည်းဖွင့်ခိုင်းတဲ့လူရှိလို့ပေါ့ ဘယ်ကောင်ဖွင့်ခိုင်းတာ အလက်ကောင်ဖွင့်ခိုင်းတာ တိတယ် သိရင်ဘာဖြစ်လို့မပေးရလဲဘာဖြစ်လို့ဝင်းနေကြောင်မဲ့နဲ့မေးရလဲမင်းဖွင့်လာတော့ဒဲမေးလိုက်ပါတော့လား ဟာမင်းဝင်ခံလာအောင်လို့ငါများနေတာ အခုဝန်ခံပြီဗျာ မင်းလာပြီးဖြက်စီးနေတာလား ဟာအရက်လူကြီးအဲ့လိုတော့ကျွန်တော်မတရားမပြောပါနဲ့ဗျာအရက်လူကြီးကအရက်လူကြီးကြက်တဲ့တခြင်းကိုအရက်လူကြီးဖွင့်ခိုင်းတယ်လို့မျိုးကျွန်တော်ကလည်းကျွန်တော်ကြက်တဲ့တခြင်းကျွန်တော်ဖွင့်ခိုင်းတာလေဟဲ့လားကျွန်တော်ကဒီမှာအလှူဝဲ1000တောင်ထည့်ထားတာအရက်လူကြီးဘယ်လောက်ထည့်ထားလဲ ဘယ်မှမလဲတာဟုတ် ဘောမဖွင့်မပေးနိုင်ဘူး ဟုတ်လို့လာရတဲ့စာရှင်မပြညာပြမယ်ပေါ်လာ ဟမ်မင်းကအကန်နေပြောနေတာ အလက်ကောင်မင်းဝက်စပတ်ဆိုတာသိတယ် လောက်ပြန်ပြီကွာ ဟဲ့လေးစားမှုကိုနားလေလားလို့မေးနေတာကွာ ဩအဲ့ဒါလူလိုမေးလိုက်ပါလားကွာဟုတ်လေမင်းဗမာလိုပဲမေးလိုက်ပါလားလို့ပြောတာကွာ အေးငါလည်းမင်းကိုပပလိုပဲပြောမယ်လေးစားမှုကိုမင်းသိတာငါဖေဆိုတာမင်းလေးစားမဲ့လူကြီးကွာ အေးအဲ့ဒီလူကြီးတဲ့ပို့ပြီးလေးစားစရာကောင်းတဲ့ဘာသာရေးကိုငါ1000တောင်လူထားတာနော်ဒီမှာရတချင်းနားထောင်လို့ဆိုတာငါအခွင့်အရေးဒါဒီမိုကရေစီလူအခွင့်အရေးဆိုတာမင်းနားလဲလား အဖေအလက်ကောင်ပြောတဲ့ထက်မှာနိုင်ငံရေးလေးပါလာပြီနော် ငါရှင်းတတ်တယ်မိုက်တစ်လုံးပဲပေး ရတရားဟောမလို့လားနိုင်ငံရေးတွေပြောမလို့လားလမ်းကြောင်းမတင်ထားရင်အဖမ်းခံရမယ်နော် အခုအဲ့ဒီလမ်းကြောင်းမင်းသိရမယ်ဟယ်လိုဟယ်လို ဖုန်းလိုင်းမမိလို့လားဟာလား ဟာဟဲ့ကျိုးမပါလားဥစားကြီး အဖေဟယ်လိုဟယ်လို ဟယ်လိုဟဲ့ဟယ်လိုတော့ပြရပြီ ဦးတော်ကြီးနဲ့တော်ပန်းကြီး ဘယ်လောက်လူလာလဲ နှစ်ယောက်ပေါင်း900 900မှတ်တယ် အလူကုန်တယ်မင်းတို့တိုင်လို့ခင်ဗျားသားအလူကမနဲ့မှာလာတောင်းကြတယ်ကျုပ်ပါလုံးလိုက်ရမယ် အစရိပြေးมาရတော့မယ် ရဒါဒီမိုကရေစီဘာလို့ပြေးရမှာလဲမင်းရလဲ အာစီအဖရောက်လာလို့ဒီမိုကရေစီမရဘဲနဲ့ဆိုင်ငယ်ဝက်ရှော့ပိတ်ခံလိုက်ရမယ်နော် အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကြေးရွာလူကြီးဦးချက်ကြီးစကားပြောနေပါတယ်ကျွန်တော်တို့လက်ချိတ်တံမီကြေးရွာကြီးရဲ့ရွာဦးကျောင်းတိမ်စောက်လို့လူတိုင်းရဆိုရင်ပရိသတ်လူငယ်များမုံရောပွဲတော်ကျင်းပမှာဖြစ်ပါတယ်အဲ့ဒီမုံရောပွဲတော်ရတဲ့အမြတ်ဆုံးများအားလုံးကိုလည်းကျွန်တော်တို့တိမ်အတွက်လူတိုင်းမှာဖြစ်ပါတယ်ခင်ဗျာဒါကြောင့်လာရောက်ပြီးတော့ကျွန်တော်တို့ဟိုလာအားပေးပါလို့ဖိတ်ခေါ်ပါတယ်အခုချိန်ကစပြီးတော့မုံရောပွဲတော်ကြီးကိုဖွင့်လှစ်လိုက်ပါပြီခင်ဗျာအားလုံးပဲစားရပါဗျာအားလုံးပဲစားကြပါကိုကြိုက်တဲ့တိုင်မှာဝင်စားလို့ရပါတယ်ဘယ်လိုစားလဲစားမလားကျွန်တော်ရအားလုံးပါဒီတိုင်ရရပါတိုင်တဲ့တိုင်မှာအားလုံးပါလေတိုင်တဲ့တိုင်မှာအားလုံးပါလေရေရေရေတိုင်တဲ့တိုင်မှာလေဟုတ်တယ်ဟုတ်တယ်ရှိမှနာရရာမကူပူဒီငုံထုံသည့်တွင်နာငွေရှာရခိုင်မှာသာဝရမြဲတည်လုံးသားမှာဆွေမြဲစွာထုံရဲ့စွပြတ်နေချစ်သူတည်လေတွေ့ဝင်ရမှာမင်းမျက်နှာလာဝွန်ကမြင်ဝင်လေမြင်ရှိလဲဆွဲမြဲစွာဘယ်လိုဝေးနေမောကြည့်ရင်မိုးကောင်းငင်လို့ရှိတွေ့လို့နေချစ်သူတည်လေ
ငါဈေးကိုရောက်မင်းညာလေ ဟဲ့သူကသူရောင်းနေတယ်မင်းဖက် ဘာလို့ဖယ်ရမှာ မင်းကဖက်ရ ဖယ်ရမင်း ငါတော့မသိတော့အေးဒီကောင်အနာကမခံပါနဲ့လို့နင်းကပြောထားတယ်နော်နင်းကဒီနေ့ကလည်းဆွဲထုတ်သွားမှာလားဟဲ့ကောင်ဟဲ့ကောင်ဟဲ့ကောင်ငါတို့ကလည်းအော်ကားတယ်ဟဲ့ကားတယ်ဝိုင်းဟဲ့ဝိုင်းကားဒီမှာပါဆွဲဟောတာအဲ့ဒီကောင်ရင်ပြဿနာရှာလာ ငါမြင်တယ် အရာလူကြီးကျမဆိုင်ရင်ပြုံသွားပြီပစ္စည်းတွေရစားပြူတစားစီဖြစ်ကုန်ပြီ ငါမြင်တယ် ခင်ဗျားတို့သားလေအရက်ထဲမှာသူပြားတွေကောင်းကောင်းဝဲလုပ်ပြီးဆိုရင်အမြဲတမ်းဝင်ဖြက်စီးတယ် ငါမြင်တယ် ကိုမြင်လား မမြင်ဘူးဒီမှာပြောလေ ကိုသားလုံတာရောကိုမြင်ရဲ့လားလို့ ဘာလွန်လာလဲ မအေးချစ်တော့ဒီကောင်ကတ်တယ်လေအဲ့ဒါကြောင့်အလက်ကောင်ရဲ့ဥပဒေနဲ့စီရင်ချက်ချလိုက်တာ ချက်ကြီးစီရင်ချက်ကလည်းမင်းအချုပ်ထဲဝင်ရမယ် မလုပ်ပါနဲ့တောင်းပါမှာတောင်းပါလေကိုချက်ကြီးရဲ့ ပစ္စည်းတွေအားလုံးကလည်းကျမရုံရမယ်ရှင်အဲ့ဒါတော့ကျမလည်းတွေ့တယ်ပို့ပြီးတော့လှူပါမယ် ဟုတ်ပါတယ် တောင်းပါရှင်နော် ဟုတ်ပါတယ် ချက်ကိုတောင်းမှမနေနဲ့တားကိုင်းရှင်တို့တောင်းမှသူတို့မကျင်တဲ့အချုပ်ထဲထဲမယ် မကျင်ရဘူး ဟဲ့ကာယကံရှင်ထဲမှာမင်းမပါဘူးနော်အလက်ကောင်ရဲ့ဥပဒေနဲ့စီရင်ချက်ချလိုက်ရမလားပြော ဟေ့မင်းစီရက်တော်တော့မင်းဆိုင်ရကွာရှောင်းကပေးလိုက်မယ်နော် မတ်တယ်ကျန်စမ်း ကျမတော့ကျင်နေဘူး ကျမတို့ကျင်းနေပါလေအချင်းချင်းတွေကိုလေရုံရောက်ခက်ရောက်လည်းမဖြစ်စေချင်ပါဘူးဟိုဒါကလည်းအလှလုံနေကြတာပဲမလားဟိုဒေါ်လေးကရွာမယ်ဆိုရင်ရပါပြီအလက်ကနောက်တစ်ခါနေဒါမျိုးတွေမဖြစ်เสียပါလို့တခါတည်းခရီးပေးလိုက်ရဲလူကြီးကို နင်းနာမှာဘသူမှမရှိနောက်မဖြစ်စေရဘူးဟာငါခတိပေးတယ် အေးချစ်ကဲလိုက်လို့ပေါ့ကွာ ကဲမှာဗောငယ်ချစ်တယ်ဟုတ်တယ်နော်အေးချစ်တတာ မနဲ့နဲ့ အေးချစ်အဖေဟမ်နေချစ်တယ် 밤wenရှိမှနာရရာမဟုတ်ဘူးပူဒီငုံထုံသည့်တွင်နာငွေရှာရခိုင်မှာထာဝရမြတ်တီလုံသားမှာဆွဲမြဲစွာထုံရဲ့စွပြတ်နေချစ်သူတီလေတွေ့ဝင်ရမှာမင်းမျက်နှာလာဝွန်ကြည်ဝင့်ကမြင်ဝင်လေမြင်ရှိလဲဆွဲမြဲစွာဘယ်လိုဝေးနေမောကြည့်ရင်မိုးကောင်းငင်လို့ရှိတွေ့လို့နေချစ်သူတီလေဘယ်မှာဝေးဝေးဘယ်မှာဖြစ်ဖြစ်တွေ့နောင်ရင်အိမ်မက်မှာစင်မြဲရှိနေရခြင်းဝဲဝဲဒေတာခြင်းကွယ်ကွယ်မြင်အောင်စိတ်စင်အိမ်မက်မှာရှိဝဲသားပြောမှာကြာရတာမဟုတ်ဘူးစီစဉ်တဲ့စိတ်ဆန်းရဲ့ခြင်းငတ်တော်ကြီးတို့ကချိုးစွာကြရဲ့မင်းစကားကဆွေးမြေ့စွာကြံရဲ့ကြားလို့နေချစ်သူတီးလေတွေ့ဝင်ရမှာမင်းမျက်နှာလာဝွန်ကြည်ဝင့်ကမြင်ဝင်လေမြင်ရှိ
တာမဟုတ်ဘူးစီစင်းတဲ့စိတ်ဆန်းရဲ့ချင်ငတ်တို့တီတို့နာချိုးသွားကြရဲ့မင်းစကားလုံးစမြဲစွာကြံရဲ့ စိတ်ကူးအိမ်မဲတွေကိုအနောက်ရှက်ပေးတာလား အာစီကိုနောက်ဆက်တာကျွန်တော်မဟုတ်ဘူးဒေးဗစ် ဘာဖြစ်လို့ ဘာဖြစ်မှာလို့အေးချစ်ကိုဒေးဗစ်ကတောင်းတော့ ဘာပြောလဲဟေ့ပြောလဲ အေးချစ်ကိုဒေးဗစ်ကတောင်းတော့မယ်လို့သိကြလားသိကြပါတယ်အာစီအခုကရောဝိုင်းနဲ့သူတို့အရင်ထွက်တော့မယ်ဟာကွာ ကြွားကြပါရှင်ကြွားကြပါ လာပြီလားလာမောင်လေးလာမလေးငါမောင်ရလှလိုက်တာဒီလားကြောက်ပါပေါ့ကြောက်လေပေါ့ကြောက်ပါအားလုံးရလိုက်စမ်းဟေ့လိုက်တော့မင်းပါလာဟုတ်လားအဲ့ဒီကတော့ဝါကိုလာရိုက်ခွဲတာဗျာအလက်ကောင်မဟုတ်ဘူးဒီကိစ္စကိုနေလက်ခံလိုက်တယ်ပေါ့ဟုတ်လား မဟုတ်ဘူးမာရီရှောက်လို့နေတာငါဘာလို့မှမသိဘူးဖြစ်နေတာ အခုမှဘာလို့မှမသိဖြစ်မနေနဲ့ဒီမှာနင်းကငါပြောထားရနော်ငါနှစ်ယောက်လုံးကိုတတ်ပြစ်မလို့ငါပြောထားရနော်ငါ့ကိုလူတက်အောင်နေလုပ်နေရတာပြော မတတ်ပါနဲ့ငါမတတ်ပါနဲ့နော် အဲ့မတက်စင်းဟမ်ဟိုစင်းရတော့ငါပြောနေငါတကယ်တတ်လိုက်မှာနော်ငါတတ်လိုက်မှာနောက်ကျသွားပြီတိတ်နောက်ကျသွားပြီဒီကောင်ကလှေကားချင်ကခြေတုပ်ခုံနှောင်းအောင်ရောက်နေပြီ အဲ့ခြေတုပ်ခုံနင်းပြီးတော့ငါတက်အောင်ပါ အဲ့မင်းကမပြောဘူးမင်းမစပ်ပိတ်တာမုံကြီးနင်ကတော့မခန့်တာလားပြော ခန့်ပါတယ်ငါနဲ့ကိုခန့်ပါတယ် ခန့်တာလေနင်းစီမငါအလုံးလာတောင်းနေရမဟုတ်ဘူးနော်ငါလာမနောက်နဲ့ မဟုတ်မနှက်ဘူးလေငါနဲ့ကိုကြောက်ပါတယ်လို့ပြောတာအခုကိစ္စလည်းဘာမှမဟုတ်ပါဘူးခဲဘာမှမဖြစ်ပါဘူးနော် ဘာလို့ဘာမှမဖြစ်ရမှာလဲကိုကလူကြီးစုံနဲ့လာတောင်းတာလေ မတောင်းပါနဲ့ မတောင်းပါပဲ ပြောဦးလေအဲ့ဒီကတော့ညမနိုင်ဘူးလား နိုင်တာပေါ့ဒီမှာလက်က ပါလေဘာဖြစ်ချင်လဲဘာပြောချင်လဲပြော နေဟဲ့မင်းမဲဆိုင်ရိုက်မဆန်နဲ့နော်အုပ်စုဖွဲ့ပြီးတော့အနိုင်ကျင့်ဖို့မစင်းစားနဲ့နော်နေဒုက္ခရောက်သွားမယ်နော် မုံကြီးနင်ငါကြောက်သိရနော်နင်အမဒုက္ခရောက်တာကိုနင်မြင်ချင်းလားမမြင်ချင်းဘူးဆိုနင်မအောင်နေတယ်ပြီးရင်ဒီပွဲကိုနင်အခုချက်ချင်းညင်း အေးငင်းမယ် ပြီးရင်ငါ့ကိုယူပါမယ်လို့နင်ပြော အေးယူပါမယ် ဘာဖြစ်ညာလဲညာ ဘာလို့ယူရမှာလဲ ငါ့ကိုယူရမှာလေ ဟဲ့ဘာလို့ယူရမှာလဲ ငါလည်းနင်ကိုယူမယ်လေ ဘာလာပြောနေလဲ မုံကြီးငါလူတက်တာကိုနင်မြင်ချင်းပြီလားပြော မမြင်ချင်ပါဘူးမမြင်ချင်ပါဘူးမတတ်ပါနဲ့ အေးမမြင်ချင်းဘူးဆိုရင်ဒီပွဲကိုညင်းပြီးတော့ငါ့ကိုလက်ထပ်ပါမယ်ဆိုတဲ့ဂတိကိုနင်အခုချက်ချင်းပေးဟာမပေးရဘူး တာနေစမ်းပါမာကြီးဟေးလက်ကြလွင့်သွားကြလား မတွေ့ချင်ဘူး တူထိုင်တာ အော်အေး လက်ပါငါနဲ့ကိုဂတိပေးနေအခုချက်ချင်းပြတ်မှာလား အပြတ်မယ်နင်ငါ့ကိုလက်ထပ်ပါမယ်ဆိုတဲ့ဂတိကိုပေး အေးပေးတယ်ဟာ တကယ်နော် တကယ် ကဲအားလုံးကြားတယ်နော်အခုဂတိပေးလိုက်ပြီအဲ့တော့ဒီပွဲကပြတ်သွားပြီကွာအထားမမြောက်တော့ဘူးပြတ်သွားပြီအဲ့တော့ဟဲ့ဒီတဲ့တေချာအောင်ငါလှုပ်ပေးမယ်နော်ဟဲ့အောင်လေဒီပွဲတွေကငါပြောသေးငါစားခြင်း ဟဲ့ပြော နေရငါ့အခုချိန်ထိမကျင်းတတ်သေးဘူးပေါ့ဟုတ်လားအေးငါပြောရမှာမဟုတ်ဘူးနင်ပြောရမှာ ငါဘာပြောမှာ နင်ငါ့ကိုပေးလိုက်တဲ့ဂတိတီးပါတယ်ဆိုတာငါစိတ်အေးသွားနင်တစ်ခေါက်ပြန်ပြောစမ်းဟာ အောင်မဘာကိစ္စပြောရမှာလဲငါ မောင်ကြီးနင်ငါ့ကိုကံပြန်ပြီလားနင်ကဖုန်းထဲမှာဆိုရင်ငါ့ကိုတောက်လျှောက်ကန်နေရပေါ့လေငါ့ကိုမကြောက်ဘူးလားပြော ဒီမှာဖုန်းထဲကနေမဟုတ်ဘူးเนาะအချစ်နဲ့ပတ်သက်လာရင်နင်းနဲ့မျက်နှာချင်းဆိုင်တွေ့နေတာငါနင့်ကိုမကြောက်ဒီမှာမိန်းကလေးဆိုတာတသက်မှာတမင်္ဂလာပဲရှိရတာဟဲ့ နင်ကလေဟာငါနဲ့ယူနေတမင်္ဂလာပဲလေ အလက်ကနင်းနဲ့လက်လိုက်ရေးစားငါမသိဘူးညာမှတ်နေတာ အော်နင်ကလေအရေးမပါတာလေပြောပြီဟာဒီမှာအဲ့ကိစ္စကိုငါချက်ချင်းနင်းလိုက်လို့ရှိရင်အဘဆိုင်ကဝတ်ချိုးကိုပိတ်လိုက်မှာဆိုတော့ငါမျောထားတာဟာငါနင့်ကိုပဲယူမှာ အလက်ကငါနင့်ကိုမယုံဟာ ဟင်းမင်းကဘာဖြစ်လို့မယုံอ่ะ နင်ဒေးဗစ်ကိုတာချင်တာနဲ့ပဲငါဘက်ကိုချက်ချင်းလှည့်လာငါမသိဘူးညာမှတ်နေလား မဟုတ်ပါဘူးဟာနင်ကလည်းငါအချင်းမလိုပဲပါနဲ့ဟာဒီမှာငါငငယ်လေးကစိတ်ကူးရင်ထားတာလေကြီးလာရင်နင့်ကိုပဲယူမယ်ဆိုပြီးစိတ်ကူးရင်ထားတာအဲ့ဒါကိုယုံမှာဟာ မယုံဟာ ဟာကဲအဲ့ဒါဆိုရင်လည်းနင်ယုံကြည်ဖို့အတွက်ငါမျက်နှာလေးကိုကြည့်ပြီးနားထောင်လို့ရအောင်ငါဗီဒီယိုကောခေါ်လိုက်မယ်လေ ငါအိတ်တော့မှာလက်ကောင်နင်ဘယ်လိုပြောငါမယုံဒါပဲ ဟယ်လိုဟယ်လို ဟ
တရေမဟုတ်ပါဘူးငါပါပုံကြီးငါအလက်ကနင်ဘလို့ငါဗရဲမောက်ရောက်လာလဲ တေကားနဲ့တက်လာတာငါအရက်ကတောက်ရှိမလား အိုးအဲ့ဒါမင်းနေရမဟုတ်ဘူးနင်ချိန်ထိရောက်လာဘယ်ချိန်ရှိနေပြီလဲလို့ဟမ် အချိန်ကဒီကမဟုတ်ပါဘူးဟာနင်းရဲ့ယုံကြည်မှုရဖို့ကအတိတ်ကအဲ့ဒါကြောင့်ငါလာတာဒီငါမျက်နှာလေးကိုတေချာကြည့်ပြီးတော့ငါပြောတာကိုနားထောင်ပေးပါနော်နင်းတို့လေငါအရန်ချစ်တာသိလားကဲယုံပြီမလား တရင်တော့မင်းလည်းမယုံငါအဖေကဖုန်းထဲမှာပြောထားတဲ့အတိုင်းပဲ ဟုတ်ပြီနင်မငင်းနဲ့ဟာငါမလိန်တဲ့ဘုရားနင်သိရနော်ဟဲ့ငါအခုချက်ချင်းခိုးပြလိုက်ရမှာလို့ ဘာ ဟုတ်လို့ငါတို့ကခိုးပြကြအောင်နော် ငါနဲ့မယုံတော့ဆိုငါဘာလိုက်လို့ရမှာ နင်ကအကန်တွေပြောနေပြန်ပြီလားဟမ် ပြောတော့ဘာဖြစ်လဲဟမ်နင်ကငါပြောထားပြီးသားနော်အချစ်နဲ့ပတ်သက်လာရင်ငါလုံးဝမကြောက်တတ်ဘူးလို့ပြောထားပြီးသား ဟုတ်ပြီအချစ်နဲ့ပတ်သက်လာရင်နင်မအဲ့လိုတတ်တဲ့မျိုးတွေရှိနေတာငါကုန်လိုက်တာဟာ ခုမှလာဖားမယ် တကယ်ပြောတာပါအရန်ကုန်လို့ပြုတ်ကြမယ်မလုပ်နဲ့ ကြပါစေကောင်းတယ်သူများကိုခွင့်ရယူချင်တာ ဟောနင်ရလေဟာငါအခွင့်အရေးယူဖို့လာတာမဟုတ်ပါဘူးဟာဒီယုံကြည်မှုယူမလို့လာတာပါငါအရက်ထဲမှာဘလောက်ပဲစိုးစိုးမိုင်းမိုင်းမင်းကလေးကိစ္စနဲ့ပတ်သက်လာရင်ငါဘလောက်ရှင်းနေဆိုနင်သိပါတယ်ဟာအဲ့ဒါဘာဖြစ်လို့လဲသိလားငါရင်ထဲမှာလေနင်ကလွယ်ပြီးဘယ်မင်းကလေးမှမရှိလို့သိလားငါလေနင်ကိုပဲချစ်တာနင်ကိုပဲလက်ထပ်မှာအဲ့ဒါငါရဲ့စိတ်ကူငါရဲ့အိမ်မက်ငါချိန်တွေ့ပြီးတော့ပြောပါတယ်ဟာငါ့ကိုယုံပါဟာနော်လို့နော်မယုံ အေးချစ်တို့ညီမအိပ်ပြီလား မအိမ် ဘာဖြစ်နေရလဲ ဘယ်ရတန်လဲ အရှာ ဒေးဗစ်ဒီနားမှာကင်းလဲနေရင်တော့စိတ်ချလက်ချအိပ်ပါ Good night see you တို့ဒီနားမှာရှိနေမယ်လေဘယ်လိုလုပ်မလဲ ငါဒီမှာစိတ်ချလက်ချအိတ်လိုက်တာပဲ အေးလာအိုးတိတ်ရောက်တော့မယ် ငါလာကားစားတာပါဒီမှာနေရနေဒီမှာအေးစေးအိတ်ပြီးတော့နေခဲ့နော်ငါရှောင်းလက်ရှာတတ်ပါတယ်နေရလေငါဆိုတော့မှယုံကြည်မရှိဘူးခေငါပြောမလား ငါလဲ လာပါငါတို့ပြောမလား နန်းပြော အေးလား အလကဘာလို့လဲနေရ တာကြံတယ်ပြီကျေးရွာကြီးတွင်းရှိရွာသူရွာသားပေါင်းလို့ခင်ဗျာရွာဦးကြောင့်တိမ်တောက်လောက်တဲ့အတွက်တောခေါချင်းရေရှင်းခြင်းများပြုလုပ်နေဖြစ်ပါသေးတယ်မနဲ့ပြန်မနဲ့လောအားပေးကြွားရောက်ပါရဲ့နေဗန်တိုးမြော်တိုးတော်အပ်ပါခင်ဗျာ အေးချစ်လေဟမ်နင်ကမျက်မနေဆိုတော့တခြားရွေးကောက်တော့ဒီမျက်လေးထဲမှာအစူးသေးသေးလေးတွေရှိတယ်တဲ့အဲ့အစူးလေးတွေသေးသေးလေးတွေဆိုပေမဲ့အစိတ်အားပြင်းတာသူကစူးရင်လည်းနေရောမစူးရင်လည်းနေရော အလေရှာမရှိပါနဲ့ငါသိပါလေ ဟာနေကိုစိတ်ကနာနဲ့ပြောတာဟာလေဟေးသူကသူ့လို့ရှိရင်ဘယ်လိုလုပ်တော့သူကစူးမိပြီဆိုတာလေစူးလိုက်ရတယ် ဟာမင်းတော့မလုပ်တာမတော်စားထိပါကွာ ဘာဖြစ်သက်ထုတ်တာလဲအလုပ်တော့ပဲ မင်းတို့မြန်ရှင်းခိုင်းရတာလူကြီးစရင်ရှင်းခိုင်းရတာမဟုတ်ဘူးကွန်းတော့ဆက်တယ် နားရတော့ငါဘွေပြောတာကိုလုံးတဲ့ ခမရတာတက်တယ်လားကြားနေတာဟာ ဟုတ်ကဲ့ပါခင်ဗျာကုသိုလ်ရေးအတွက်အားပေးနေကြတာတာရုခေါ်ပါတယ်ခင်ဗျာတာရုခေါ်ပါတယ်ဒီတစ်ဝက်အချိန်ပြည့်ရင်နောက်တစ်ဝက်အချိန်မှဖြစ်ပါတယ်အဲ့တော့အချိန်ရှိခိုက်ကုသိုလ်ရေးအတွက်အားဆိုင်လိုက်ကြပါဦးခင်ဗျာအားဆိုင်လိုက်ကြပါဦးခင်ဗျာ အဲ့ဒါပါမသိဘူးလေ ဦးလက်ချက်ကြီးဟေးဒီမှာမြေကြီးတွေအရှေ့အောင်ရောက်လို့ထွက်လာလို့ဗျာဟာရှေ့အောင်ရောက်နေတယ်
ဒါရှင်းအောင်လိုက်ရပဲကွာနော် တော်လက်ရမြောက်တာပဲ အေးဩမင်းတော့မပြောပါဘူးတာဟုတ်တယ်မလား ဟုတ်တယ်ဖေဒါလုံးဝအန်တစ်ပဲ အေးဟဲ့ဆက်တူသားဘလောက်မဲသွားမလဲလို့ နဲ့သွားမလဲလို့ ဩမှားလို့ပါကွာမဲရနေနေတာအတူတူပါပဲ ဟုတ်တယ်တူပဲတူဟုတ်ကဲ့ဟုတ်ကဲ့ရက်တယ်လိုက် ဘာလို့ရွာလူကြီးကုသိုလ်ထူးလို့တွေ့ရတာပဲ အားလုံးကိုတခါတည်းမှာရမယ်နော်မင်းမလောက်ရလေ ဟောတေချာကြည့်နေရလေ နောက်ဆုံး ဟုတ်ကဲ့ဖုန်းနဲ့ပေါ်တယ်ဆိုပြီးတော့လက်မစော့ကြနဲ့နော်တန်မိုးရှိတဲ့ရှေးရောင်းပစ္စည်းတွေကိုဓာတ်ပုံမရိုက်ပါနဲ့ Facebook မတင်ပါနဲ့ဒါအမိန့်နဲ့ဟုတ်ကဲ့ဟာလူကြီးကတော့မလို့ရိုက်နေရတော့ငါမတန်းတင်တာတာဝန်ရရိုက်တာ ဟုတ်ချက်ကြီးဟမ်ဆရာတော်ကြီးကရက်ရှည်တရားပွဲကြွသွားတာဆိုတော့ဒီပစ္စည်းကိုဘယ်လိုထိမ့်နေကြမလဲ ဩကြောက်ရင်မပဲထားမှာဗောဗျာ လို့ရမလားဗျာဒီရှင်းအောင်ပစ္စည်းတွေကိုဝင်းင်းတို့အရင်တွေ့တာလေ မင်းဘာနာလဲလို့ဝင်ပြောတာလေဒီရမှာငါလူကြီးဒါနိုင်ငံပိုင်ပစ္စည်း ဟုတ်တယ်ဖေသက်ဆိုင်ရာကိုအကြောင်းကြားပြီးပြန်နိုင်မှုကတားလို့တောင်းတယ် မှန်လိုက်တာငါတူရဲ့ဒီရက်မှာငါတို့ကတာဝန်အရှိဆုံးပုံကိုယ်တွေတက်ဆိုင်ရာအညွှန်ကြားချက်တစုံတရာမရမချင်းငါတို့ဒီမှာပဲထားမယ် right ကန့်ကွက်မဲ့လူရှိလား ရှိပါဘူး ကန့်ကွက်မဲ့လူရှိလားမရှိပါဘူးကန့်ကွက်မဲ့လူရှိလားရှိပါဘူးရှိတယ်ဝါးစရာရှိတယ်လို့သွားပြီလို့ ဟောတွေ့တာခင်ဗျားကလာပြီးတော့နှုတ်ဆက်သွားတယ် အဲ့ဒီပစ္စည်းတွေကဘယ်လောက်တန်လဲအဲ့ဒါရှေးဟောင်းပစ္စည်းတွေကွာတန်ဖိုးဖြတ်လို့မရဘူးနိုင်ငံသားတွေကြိုက်သွားလို့ကတော့ကွာဒေါ်လာတွေပလူပြန်သွားတယ်ဟာမလောက်ကြရဟာဟဲ့အဲ့ဒါသာသနာပိုင်ပစ္စည်းတွေနော်စိတ်နဲ့တော့မပြည့်မနဲ့အားလုံးမြေမြုံသွားမယ်နားလဲလားဟုတ်ကဲ့ပါဟမ်ကျုပ်တို့ဒေသမှာဒီနေရာတားကောင်ပြစ်တဲ့လူတွေတော့ပဲအသွားလာရှိတာလေအခုတားကောင်လည်းမပြစ်ရတော့ဘူးဆိုတော့ဘယ်သူမှတော့အရောက်ပေါက်မရှိတော့ခင်ဗျားတို့ကဘယ်လိုလုပ်ပြီးဒီရောက်နေတာ ဩအာသီလေးကလည်းကျုပ်တို့လည်းတောလိုက်တာလေးပါလေဝါသနာပါတယ်လေဗျာဒီကောင်ကြီးပြထားလို့ဒီရောက်နေတာ ဆက်ပါပါရဟာတော့ကုန်တော့ပြီအာသီလေးကိုအဲ့ခင်ကြီးလို့ ဒီမှာအဲ့အသားဥပဒေနဲ့မလွတ်ဘူးနော်တစ်တော်ဥပဒေနဲ့ညှိတယ် ဩအာသီလေးကလည်းတူတူတိတိသားပေါ့ဗျာမဟုတ်ဘူးလားကဲပြောရင်တော့ယူကွာအာသီလေးအဲ့ခင်ဟောအာသီလေးအာသီလေးကျုပ်တို့လည်းနဲတကောင်လှည့်လာခဲ့ပြီဘာလို့မှမဖြစ်ဘူးခစ်ချက်ကြီးလေကျုပ်တို့တက်ကြွတာလည်းလူသားမယ်ဖြတ်မယ်လူမယ်ရက်မယ်အဲ့ဒါပဲကဲမင်းတို့အာစီကတော့ဒီတိုင်းမသေးလဲတွေးထွက်လို့မသေးပါဘူးအဲ့တော့ကြောက်ကဘာတို့ပြစ်ချပြီးတော့အစဖြောက်ပလိုက်တော့အားလုံးရှင်းသွားတော့ဒီရွာအောင်ငါလှုပ်ချင်နိုင်လို့ရတယ် ဟဲ့မင်းတို့တော့ကောက်သွားမယ်နော်ငါရက်လူကြီးကွာ စောက်ခေါ်တော့ရောဘုန်းကြီးကတူတူပြောပါဘူးရဲ့ဗဇက်ထဲကိုဒေါင်းဝင်သွားမယ်ချင်းတွေကိုကြီးမှန်တက်မနေတဲ့ ဟဲ့အောင်လေမင်းတို့ကြိုက်တဲ့ပစ္စည်းကိုယူသွားလို့ရတယ်အဲ့ဒူးတော့အဲ့ဒီမဖိတ်ဟာမဖေးဒီဘေးလေတော့ဒါတဆုံးဝင်မယ် ဟာတော့မကြည့်နဲ့တော့မင်းတို့လိုချင်တာအကောင်ယူဟာ စိတ်ချခင်ဗျားတို့ပစ္စည်းတွေလည်းအကုန်ယူဟာမှာရှေ့ဟောင်းပစ္စည်းတွေအကုန်ထုတ်ပေးကြားလားထားပါအဲ့ဒါတကယ်ဟာ
လောကတောင်းပါလေရှိရတဲ့အကုန်ချုပ်ပေးထားတာပါသိန်းရတဲ့ပြည်စည်းတွေထုတ်ပေးအောင်မယ်ပြန်လို့ထားလိုက်ဟာဘာလို့လဲဟာလေရကျော်လို့မောင်ကြီးအဲ့ဒါအနေမပေးချင်ဘူးတော့ဘာမှအချိန်မရှိဘူးပြောစို့ညီမလေးကျုပ်ဘာကျကျုပ်လာလဲညီမလေးကျုပ်ပေးလိုက်ကျုပ်ပါမယ်ကျုပ်မင်းဒီကိစ္စသွေးဥသားတော့ဖြစ်တာမဟုတ်ဘူးဗျ ညာဖြစ်သွားတယ်ဆိုတာအတွင်းလို့ပါလို့ဖြစ်တာပါဗျာ အကိုကြီးရောငါ့ကိုပုံပုံလင်းနေတာရှောက်ကြသမှာရစ်ဗျတပြားတိုက်ခါရတဲ့ကိစ္စလေးတပည့်တော်တော့အလက်ကောင်မတင်ပါဘူးဗျ ရှင်းဘယ်လိုပြောလိုက်တာကျမသားလေးကအဲ့လိုမျိုးလုပ်ပါမှာ ကျုပ်တို့ကထောက်ထားနဲ့ပြောနေတာ နေစမ်းပါဘလို့ထောက်ထားမျိုး ဟုတ်တယ်ပြောပြလိုက်ပြီ အရှင်ဗျာတပည့်တော်တို့ကတော့အလက်ကောက်လို့ပဲပြောချင်ပါတယ်ဗျာအဲ့ကောင်လေးကလေတပည့်တော်ရဲ့အိမ်ကိုတများတိုက်မယ်လို့လေခဏခဏချင်းချောက်ပူပါတယ်ဗျာပြီးတော့ဒီရွာမှာတပည့်တော်ရဲ့ညီမလေးကိုမှုံကြီးလို့ခေါ်တာလေသူတယောက်တည်းပဲရှိပါတယ်ဗျာညီမလေးရှက်လိုက်လေ အဲ့ဒါတော့မှန်ပါတယ်ဖေ။ဒါပေမဲ့ဓမြတိုက်တဲ့ထဲမှာအလက်ကောင်ပါမပါတော့တပည့်တော်မပြောရပါဘူးဖေ။ တက်တယ်မရှိပဲပြောလို့ပဲရပါမယ်ငါတို့လည်းပစ္စည်းတွေဆုံးရှုံးရတာပဲလေ ကျုပ်တို့အာစီဆိုရင်သူ့အိမ်သူပြန်ပြီးဓမြတိုက်ပါမလားဗျာ ဟဲ့အောင်မင်းနားမလဲပဲနဲ့ဝင်မပြောနဲ့မင်းတို့ကောင်ကရှင်အောင်ပစ္စည်းမှတ်ပြီးတော့လှုပ်သွားတာပြီးတော့သူမမသိအောင်သူ့အိမ်ကိုပြန်ပြီးဓမြတိုက်သွားနားလေလား မင်းတို့အဲ့တော့ပြောနေငါသားဆိုတာကိုတိတိကျကျတက်ပြီးပြသမှာ ကဲတော်ကြတော့အဲ့ဒါကြောင့်ကိုယ့်ကိုယ်အခုတူဖြစ်မခံနဲ့လို့သတိပေးထားတာလေဒါနဲ့ဟိုအလက်ကောင်ရဲ့အဖေနဲ့မေမင်းတို့သားအောင်ပမာလဲ အလက်ကောင်နေမဟုတ်ပါဘူးဗျ။သူ့နောက်လိုက်2ယောက်ပါပျောက်နေပါတယ်ဗျ။အဲ့ဒီကောင်တွေအကြောင်းလည်းတရွာလုံးကသိပါတယ်ဗျ။အချုပ်ထဲကိုဝင်လိုက်ထွက်လိုက်တဲ့အကောင်တွေပါဗျ။အဲဒါကြောင့်တပည့်တော်တို့ကသူတို့လို့ပြောတာပါဗျ။ ဘာမှမသိသေးတဲ့အချိန်မှာအချင်းချင်းစိတ်ဝင်းကွဲမနေရပါနဲ့အဖြစ်မှပေါ်လာတဲ့အခါကျတော့တရားဥပဒေတိုင်းဆောင်ရွက်ကြရမှာပေါ့လောလောဆယ်တော့တင့်တင့်မြတ်မြတ်နေကြလူကြီးတွေကလည်းသက်ဆိုင်ရာကိုအကြောင်းကြားကြံတဲ့လူတွေကစိတ်အေးအေးထားဓမြတွေမိလာတဲ့အခါကျတော့ပစ္စည်းဆိုတာကအုပ်စင်းမှန်ရင်ပြန်ရကြမှာပေါ့အေးဘုံဘုံကလည်းပြန်ရပါစေလို့ဆုတောင်းပေးပြီးမေတ္တာပို့နေပါမယ်နော် မှန်ပါဗျာ မှန်ပါဗျာ ဟောဒီကအဖတပည့်တွေဆင်းမြစ်တူသွားရင်းနဲ့တွေ့လို့မောင်ရင်တေးဟံမရောက်တာအဖလည်းဆော့တော့တော့ကူပြီးပါပြီကွာမောင်လေးကန်ကောင်းပါလေကန်ကောင်းပါလေ ကျွန်တော်နာမည်ကြီးထုံးတော့ပါတရွာလုံးကတော့လက်ကောင်းလို့ခေါ်ပါတယ်ကျွန်တော်လောက်ကြံခံရတာပါကျွန်တော်လူယုံတတ်တာပါရဲ့ရစ်စလေးကြတာကွာလူတွေကဘလူးစိတ်တွေဖြစ်ကုန်ပြီကွာလူတွေက လောင်းမင်းတို့ကတက်ဆိုင်ရာကိုအကြောင်းကြားဟောဒီလူလေးပြောပြတဲ့နေရာကိုရောက်အောင်သွားကြားလားနော်ဟုတ်ပါကဲလူလေးအန်ဒီကင်းပါပြီလူလေးဟာစိတ်အေးလက်အေးအနားယူအောင်နော်အဖလူလေးကိုမေတ္တာပို့ပေးနေပါမင်းတို့အဖေကတော့ဒီတိုင်းမသိလဲတွေးထွက်လို့သိပြီအဲ့တော့ကြောက်ကဘာတို့ပြစ်ချပြီးတော့အဆက်ထောက်လိုက်
ချိန်ကြီးသွဲမတိတ်သေးဘူးကွာဟဲ့မင်းကကျွေးရဲ့လက်ကိုပြောင်းလိုက်တဲ့ကောင်လေးငါ့ကိုဘာလို့လုပ်တာလဲပြောပါစီပြောပါ ဒီချိန်မှာလုတ်ွက်ရှားနေတာဆိုတော့အဲ့ဒီရှီအောင်ပစ္စည်းတွေဒီရွာမှာချမ်းသာတဲ့အိမ်တွေအားလုံးပါတခါတည်းဆွဲစီရမယ်ကွာဟဲ့အောင်နေလုံရင်တော့အကြီးကြီးလုံရမယ်နော်ဒါမှလက်တယ်မပေါ်ပါဟာမင်းတို့ကောင်လေးကွာခွေးလောက်မှအသိဉာဏ်မရှိတဲ့ကောင်လေးအဲ့ဒီပစ္စည်းတွေကသာသနာပိုင်ပစ္စည်းတွေစိတ်ထဲတော့မပြင်းမနဲ့လို့မင်းတို့ကပြောထားတယ်မင်းတို့ကပြည်ပြတာနဲ့စိုးတော့မယ်ဟေးငါမိဘတွေနဲ့ငါရှက်ရွာကိုဒုက္ခပေးတဲ့ကောင်လေးအခုမှလည်းကြောက်တာပြောထွက်တော့ပြောထွက်သွားလေအဲ့ဒီရှေ့ဟောပြည်သူတွေရောင်းတစ်ဖက်နိုင်ငံသွားတော့မှာဟာဟဲ့ကျွေးချောင်းယူဒီကောင်လာတော့လာ老不没吧，老不没吧，ကျွန်တော်တို့သားစီတာကျွန်တော်တို့သိထားလို့ကျွန်တော်ပြောပြပါမယ်ဗျာဒါဆိုရင်ရွာမှာဖြစ်သွားတဲ့ကိစ္စအလက်ကောင်လက်ချက်မဟုတ်ဘူးဗော တရားခံနေနဲ့တက်တိကံပစ္စည်းအားလုံးကိုကျွန်တော်ရထားပါတယ်။တိုက်ရမှာပစ္စည်းကိုတော့ဒီမှုပြည့်ပြတ်သွားတဲ့အခါကျရင်အရင်ကကျွန်တော်ပြန်ပေးမှာပါ အားလုံးကကိုယ့်ရဲ့ပစ္စည်းဥစ္စာတွေစောနဲ့အလက်ကောင်ကိုဆွဆွဲမိခဲ့ကြတာ哦ကျမတို့တန်လေးကလူအောင်ပါခဲ့လို့အခုတော့အပြင်းပြရတာပါမင်းအမေပြောခဲ့တာနဲ့အမေစကားမမင်းနာမထောင်နာအလက်ကတရွာလုံးကနင့်ကိုဆွဆွဲနေတဲ့အချိန်မှာ
ဒီစကားမှနားမထောင်ခဲ့ဘူးငါဘသူ့ကိုမှမယုံခဲ့နေလောက်တာမဟုတ်ဘူးဘာပဲငါယုံကြည်နေခဲ့ဘူးအခုလည်းဘာမှမဖြစ်စေဘူးဘာမှမဖြစ်စေအောင်နော်ငါတို့အားလုံးကိုစိတ်ကိုပို့ပေးမယ်နော်နေဘာမှဖြစ်စေအောင်သိလား ငါနဲ့တကယ်ချစ်ခဲ့တယ်ဆိုတာကိုဒီကြည့်ပေးပါနော်ရှိမှနာရရာမဟုတ်ဘူးပူဒီငုံထုံသည့်တွင်နာမွေရှာရခိုင်မှာသာဝရမြဲတည်လုံသားမှာဆွေမြဲစွာထုံရဲ့စွပြတ်နေချစ်သူတည်လေတွေ့ဝင်ရမှာမင်းမျက်နှာလာဟောကမြင်ဝင်လေမြင်ရှိလဲဆွဲမြဲစွာဘယ်လိုဝေးနေမောကြည့်ရင်မိုးကောင်းငင်လို့ရှိတွေ့လို့နေချစ်သူတည်လေ